ကျွန်တော်တို့စင်နာရီခွဲဖို့10မိနစ်ပဲလိုပါတော့တယ်မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတို့ကိုတနာရီပူပူလောက်အချိန်ယူပြီးတော့နာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နှစ်2556ခုကောဇာနှစ်1384ခုနတ်တော်လာပြီးရော14ရက်နေ့ညကြအခါကာလမှာရန်ကုန်တိုင်းဒေသကြီးလိုင်မြို့နယ်အမှတ်၄ရပ်ကွက်တီရီလေးလံပုံညာသာဟာယဆွမ်းလောင်းသင်္ဘောချင်းမှုကျပါတဲ့ဒုတိယကျင်းမြောက်ဓမ္မဒါနဓမ္မပူဇံတရားဝဲတွင်မှာဦးဇနုဒီနေ့ပထမဝဇုံညာဖြစ်ဖြစ်ဘေးသဘောင်းသူတော်ကောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြား권ရပါတယ်ဘေးသဘောင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုကိုင်ညာကြသည်ဒီတော့ဒီနေ့ညဒကာမပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလည်းဆိုလို့ရှိရင်ဆရိယပိဒကပါဠိတော်မှာလာရှိတဲ့အဲ့ဒီဆရိယပိဒကရဲ့နောက်ဆုံးနာလေးမှာဂါထာပေါင်းများစွာမြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒီကာထာတွေကကာထာ၃ခုစင်တူကလေးမြတ်စွာဘုရားဟောထားတာရှိတယ်။အဲ့ဒီကာထာ၃ခုကိုအခြေခံပြီးတော့ဘေးမဖြစ်အောင်နေပါလို့တရားကောင်းစဉ်ပြီးပြီးဦးဇင်းတို့ပြောခြင်းပါလေ။ဘေးမဖြစ်အောင်နေပါတဲ့။လောကကြီးမှာခန္ဓာလေးစားမယ်ဆိုရင်မစားနဲ့ဘေးဖြစ်လိမ့်မယ်။ဒီလန်းသွားမယ်ဆိုရင်မသွားနဲ့ဒီလန်းကအန္တရာယ်ရှိတယ်မေးဖြစ်လိမ့်မယ်အစရှိသဖြင့်ပြောရဘူးလားပြောပါရစေခုလည်းပဲမြတ်စွာဘုရားကဒီပုံစံနေမယ်ဆိုရင်တော့မေးဖြစ်လိမ့်မယ်ဘေးမဖြစ်အောင်ဒီပုံစံမျိုးနေရမယ်လို့နေနည်းကိုမြတ်စွာဘုရားသင်ကြားထားတယ်ဘေးဖြစ်တဲ့နေနည်းဘေးမဖြစ်တဲ့နေနည်းပေါ့တနည်းအားဖြင့်ဘေးတဲ့တဲ့နေနည်းနဲ့ဘေးကင်းတဲ့နေနည်းပေါ့နော်အဲ့ဒါဦးဇင်းတို့အဲ့ဒီကာထာ၃ခုနဲ့ဘေးအန္တရာယ်၃မျိုးကိုပြောထားတယ်အဲ့ဒီဘေးအန္တရာယ်၃မျိုးကလွတ်အောင်လည်းပဲလုံးတဲ့နည်းနဲ့အဲ့ဒီကာထာထဲမှာပါပြီးသားပါပဲဒါကြောင့်ဦးဇင်းတို့ကာထာတစ်ခုလည်းရေဘေးတဲ့တဲ့နေနည်းဘေးကင်းတဲ့နေနည်းအဲ့ဒါတို့အတွဲလိုက်အတွဲလိုက်ပါတာပေါ့နော်အဲ့ဒါဦးဇင်းတို့ဒီကနေ့ညဘေးမဖြစ်အောင်နေပါလို့တရားကောင်းစဉ်ပြေးပြီးတော့ဒီကာထာလေးသုံးဖို့ကိုတဏှာကြီးဘူဘူလောက်အချိန်ယူပြီးတော့ပြောသွားပါမယ်နော်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဤစရာတရားလုံးစုံကိုသိတော်မူပြန်တော်မူတဲ့သဗ္ဗညုတဉာဏ်ဤဟုသောပညာကိုဒုမဟာကရုဏာကိုပညာကိုနှစ်ပါးစုံလို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်လို့ရှိခုပူဇော်ကြအောင်စို့အာလုံးလည်းဥရှိမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယပညာပေဇောတာဝိဟတမောဟဓမ္မံသန္တရမရလောကကရဝန္တိဒုက္ခတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာရောဖြင့်ဤမြသောစိတ်နှလုံးလည်းရှိတော်မူပါ၏ထသောပညာပိဇောတဝိဟတမောဟဓမ္မံအရဟတမတိဟုသောအယောင်အလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုပြေခွာတော်မူ၏ထသောသန္တံပရလောကကရုလူနှင့်မြတ်သတ္တဝါအနန္တတို့၏ကြောင့်ဒီတံတို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါ၏ထသောဂတိဝိမုဒ္ဒံဒီဝမနုဿာတိရယာနိပေတတရိစ္ဆန်လာယရှင်ကတံသောဂတိတို့မာလီသူတည်းကင်းလွတ်တော်မူ၏ထသောသူကတံသတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောတရားကောင်းကိုသာမျက်စိုးတော်မူပါ၏ထတော်ဘုရားသစ္စာလေးရတရားမြတ်ကိုလက်ပေါ်နင်နာပါရမီအားကဲ့သို့
ရနာထင်းတဲ့ဒီမြင်မိတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပြည့်ညပရမတ်မှာမူယုံနဲ့နှပြဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဘူနိဝရမကာယဝေစီမနောခြေသုံးဤဒွါရပနာမဖြင့်ဒုက္ခယုချူလက်စုံမောဟာရှိခိုးဥညွပါဤမြတ်စွာဘုရားပြေးမဖြစ်အောင်နေပါတဲ့ဦးဇင်းတို့စတင်ပြီးတော့ဒီကံတားလေးသုံးဖို့ကိုနာယူကြည်ညိုကြရအောင်ကောတိသမယတောဒိတဝဝိရိယရမင်းစခေမတောအာတ္တဝိရိယဟောထဒိသာဗုဒ္ဓံတုသာသနိဒါပထမကံတားလေးပါကောတိသံပြင်းရည်ခြင်းကိုဘယတောဘေးဟု၍ဒိတဝရှုမြင်ကြကုန်ပြီဖြစ်၍ဝိရိယရမံအထုတ်ခြင်းဆိုတဲ့လုံလဝိရိယကိုခင်မတော်ဘေးကင်းသောຢာကိုဖြစ်စေသောຢာအဖြင့်ဒိဋ္ဌဝါရှုမြင်ကြကုန်ပြီဖြစ်၍အာရဒဝိရိယအထုတ်သောလုံလဝိရိယရှိကြကုန်ပြီဟောတာဖြစ်ကုန်လောဧသာဤဒီကဗုဒ္ဓတုသာလနိဘုရားမြတ်စွာတို့၏ဆုံးမဩဝါဒပါပေ၏ပြင်းရည်ခြင်းဆိုတဲ့ကောတိဇာဘေးလို့ရှုမြင်ပြီးတော့ကြိုးစားအားထုတ်တဲ့လုံလဝရိယကိုကြံ့ဘေးကင်းတဲ့အရာကိုဖြစ်စေတဲ့အရာလို့ရှုမြင်ပြီးတော့လုံလကျုပ်ကိုအားထုတ်ခြင်းဆိုတဲ့ဝရိယတရားနဲ့ပြည့်စုံအောင်နေကြရမယ်တဲ့အဲ့ဒါမြတ်စွာဘုရားတို့ရဲ့အဆုံးအမပါပဲတဲ့နော်အဲ့တော့ဦးဇင်းတို့ဒီကထာလေးမှာနံပါတ်၁ဘေးကိုသိခွင့်ရကြတယ်အဲ့ဒါကပါလဲဆိုတော့ပြင်းကြီးခြင်းဆိုတဲ့ဘေးဟုတ်ရလားပြင်းကြီးခြင်းဟာဒကာမတို့ဦးဇင်းတို့အတွက်အမျိုးမျိုးသောအန္တရာယ်အမျိုးမျိုးသောအကျိုးမဲ့တွေကိုဖြစ်စေတတ်တဲ့အတွက်ကြောင့်ပြင်းကြီးခြင်းဒီဘေးပါလေနော်ကျိုးစားအထုတ်ခြင်းဆိုတဲ့လုံလဝရိယကတော့လောကီလောကုတ္တရာအမျိုးမျိုးသောအကျိုးတရားတွေနဲ့ကြီးကြီးနေနိုင်တဲ့အတွက်ကြောင့်ဘေးကင်းစေတတ်တဲ့တရားဒါကြောင့်လုံလဝရိယကိုခေမတော်ဘေးကင်းစေတတ်တဲ့အရာလို့ရှုမြင်နားလည်ထားရမယ်။ဒါကြောင့်နံပါတ်၁ဘေးတဲ့တဲ့နေနည်းကတော့ပြင်းကြီးစွာနေခြင်းဒီဘေးတဲ့တဲ့နေခြင်းပဲ။ဟုတ်ရလား။အဲ့ဒီဘေးတဲ့တဲ့နေခြင်းဘေးဖြစ်စေတဲ့နေခြင်းကနေဆောင်လွှဲဖို့ရအတွက်လုံလကျိုးကုတ်အထုတ်ခြင်းဆိုတဲ့လုံလဝရိယနဲ့ပြည့်စုံရရမယ်။အဲ့ဒီလုံလဝရိယနဲ့ပြည့်စုံခြင်းဒီပင်လည်းအဲ့ဒါဘေးကင်းသောနေနည်းပေါ့ဟုတ်ရလားမှန်ပါဗျာအဲ့တော့ဒီနေရာမှာဦးဇင်းတို့လောကီလူအပေါ်ယံလေးစဉ်းစားမယ်ဆိုရင်ကိုပဲအာမမလို့ခြင်းမကင်ခြင်းကြိုးစားအထုတ်လုံလမှုမရှိပြင်းကြီးနေတဲ့ပုဂ္ဂိုလ်ဟာလောကီလူလည်းပဲမပြည့်မစုံစဉ်းစဉ်းရဲနေရတယ်သူ့အတွက်ဘေးတွေကဝန်းရံနေတယ်လို့ပြောလို့မရဘူးလားမှန်ပါဗျာအားတက်တက်ကြွကြွနဲ့ကြိုးစားမယ်လုံမကင်မယ်ပြောမယ်ဆိုမယ်ဒီလိုမျိုးလုံလဝရိယရှည်သွားတဲ့ပုဂ္ဂိုလ်ကတော့အတိတ်ကညံ့ဖြစ်နေတယ်ဆိုစီကံကိုလုံလဝရိယရှိတဲ့လောက်တော့လုံလဝရိယရဲ့ကျိုးကျေးတွေကိုခံစားခွင့်မရဘူးလားရပါတယ်ဒါမှမဟုတ်ဒီနေရာမှာဦးဇင်းတို့လုံလဝရိယဆိုတာကတံဘဗဒံထိုက်တဲ့လုံလဝရိယကိုဆိုလိုတာဒီပြင်လုံလဝရိယတွေကိုဆိုလိုဘူးဘာဖြစ်လို့လဲဆိုတော့လုံလဝရိယဆိုတဲ့ကျိုးစားအထုတ်တဲ့ဒီဝိရိယဟာကုသိုလ်မှာလည်းရှင်နိုင်တယ်အကုသိုလ်မှာလည်းရှင်နိုင်တယ်တနည်းအားဖြင့်အကုသိုလ်လည်းဖြစ်နိုင်တယ်ကုသိုလ်လည်းဖြစ်နိုင်တယ်ဆိုလိုတာကကျိုးစားအထုတ်မှုတိုင်းအပြစ်ကင်းတာမဟုတ်ဘူးဆိုတာကိုတော့နားလည်ထားဖို့လိုတယ်သူများတသက်ဖို့ကျိုးစားနေမယ်အိမ်တော်ရေပေါက်ပြန်ဖို့ကျိုးစားနေမယ်လေညာဖို့တောက်စားဖို့ခိုးယူဖို့အစားအသောက်ဖြင့်အပြစ်မကင်းတဲ့လုပ်တွေကိုလုပ်ဖို့ကျိုးစားနေတယ်ဆိုရင်အဲ့ဒီလုံလဝရိယမျိုးကိုဒီနေရာမှာမလိုအပ်ဘူးနော်ဒီနေရာမှာအလိုရှိအပ်တဲ့ဘေးကင်းကြောင်းဖြစ်တဲ့လုံလဝရိယဆိုတာကတံဘဗဒံထိုက်တဲ့လုံလဝရိယကိုပြောတာအဲ့တော့တံဘဗဒံထိုက်တဲ့လုံလဝရိယဆိုတာကဘိဒဘောသူတော်ကောင်းတို့
ဒီနေ့ညတော့စဉ်းစားစရာလေးတွေပြောပါဇလန်းတွေပါလေကသိပါမှာမဟုတ်ဘူးအဲ့တော့မပြောခင်ကစားဦးစင်းကတရားနာပိဋကတော်သူတော်ကောင်းတွေကပြင်းပြင်းချင်းမလီလားလို့စိတ်ထဲကနည်းနည်းတော့တွေးမိတယ်ဟုတ်လားမှန်ပါဗျာစဉ်းစားစရာလေးတွေကိုပြောချင်တာနော်ဟိုလူတွေကစဉ်းစားမှာတော်တော်ပြင်းတယ်လို့ဆိုတယ်ဟုတ်ရဲ့လားမှန်ပါအဲ့တော့စဉ်းစားစရာပြောလို့ရှိရင်လိုက်မစဉ်းစားချင်ဘူးနော်အဲ့တော့တွေးတယ်ရာဆိုလို့ရှိရင်နည်းနည်းဝင်လေးတဲ့သဘောရှိတယ်ဒါကြောင့်အဲ့ဒီလိုမဖြစ်စေဘဲနဲ့စဉ်စဉ်စားစားတွေ့တွေ့ခေါ်ခေါ်ကလေးနိုင်နိုင်ချင်းချင်းကလေးနားထောင်စေချင်တာဟုတ်လားမှန်ပါဗျာအဲ့တော့ဒီနေရာမှာဘေးကင်းတဲ့နေနည်းလို့ဆိုရတယ်ဘေးကင်းတဲ့အရာတွေကိုဖြစ်စေတတ်တဲ့လုံလဝရိယဆိုတာတမပ္ပဒါထိုက်တဲ့လုံလဝရိယတမပ္ပဒါထိုက်တဲ့လုံလဝရိယဆိုတာက၄မျိုးရှိတယ်နံပါတ်၁မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတာအာတန္တမှာမဖြစ်ဘူးသေးတဲ့အကုသိုလ်တရားတွေဘယ်တော့မှမဖြစ်စေရဘူးမဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားတာနော်အဲ့ဒါနံပါတ်1လုံလဝရိယနောက်နံပါတ်2ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာဒကာမတို့ဦးဇင်းတို့အတိတ်တန်ရာတစ်ခါကဒီကနေ့တိုင်အောင်ပြုမိမှပြောမိမှတွေးမိမှတဲ့အကုသိုလ်တွေအများကြီးမရှိဘူးလားအဲ့ဒီအကုသိုလ်ဒီဥသောမျိုးစီတွေကဆင်းရဲခြင်းဒီဥသောအပင်တွေကိုပောက်ပွားစေမှာတော့တည်ကြတယ်နော်ဒါအကြောင်းဆုံလာတဲ့အခါအကြောင်းဆုံလာတဲ့အခါမှာအကျိုးပေးမှာပေါ့ဒါကြောင့်ဉာဏ်ပညာရှိသွားရှိပြီးတော့ငါမှအကုသိုလ်တရားတွေအများကြီးဖြစ်ခဲ့ဘူးလေအဲ့ဒီအကုသိုလ်တရားတွေကိုအကျိုးပေးခွင့်မရအောင်ငါလုံးလာကြိုးကုပ်အားထုတ်မယ်ဆိုတဲ့စိတ်ထားရအဲ့တဲ့ဆန္ဒရှိရမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်စေဖို့ကြိုးစားရမယ်နော်ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားရပဲဟုတ်ရဲ့လားနှစ်ပါးတော့အကုသိုလ်နဲ့ပတ်သက်ပြီးတော့နောက်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းနှစ်ပါးပဲမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်လာအောင်ငါကြိုးစားမယ်တရားမတော်ဦးဇင်းတို့မှာမဟာကုကုသိုလ်တွေဖြစ်ဖို့မလွယ်ဘူးဇန်တရားတွေပေါ့ဟုတ်လားတမာရီအင်မတန်တည်ငြိမ်တဲ့ဇန်အဆက်ပေါ့နော်ဣရိတာကိုပေရှားသုတ်တင်နိုင်တဲ့အမြင့်ပြတ်သုတ်တင်နိုင်တဲ့မကုသိုလ်မျိုးတွေမဖြစ်ဘူးသေးဘူးပေါ့အဲ့လိုကုသိုလ်မျိုးတွေကိုဖြစ်အောင်မလုပ်ရမလို့ကြိုးစားရမယ်ဆိုကြပါစို့မိမိတဏ္ဍာရှင်ဖြစ်တဲ့ဝိပဿနာဉာဏ်တွေမဖြစ်ဘူးသေးဘူးဆိုရင်လည်းဖြစ်ဖို့တော့အောင်မလုပ်ရမလို့ကြိုးစားရမယ်ဖြစ်ပေါ်ခွင့်မရသေးတဲ့ကုသိုလ်တရားတွေမိမိတဏ္ဍာမှာဖြစ်ပေါ်သွားအောင်ကြိုးစားရမယ်ဆန္ဒထားရမယ်နောက်ပြီးတော့ဖြစ်ပြီးသားကုသိုလ်တရားတွေကိုတုတ်တက်များပြားပြည့်စုံသွားအောင်လည်းကြိုးစားရမယ်။ဩအဆင့်လျှော့ကြမသွားစေရမယ်။နော်ဒကာတော်မတို့ဟုတ်ရဲ့လား။ဒါကြောင့်ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းပဲမဖြစ်သေးတဲ့အကုမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်စေဖို့ဖြစ်ပြီးသားကုသိုလ်တရားတွေတုတ်တက်များပြားလာစေဖို့ဆိုတဲ့သာဏလုံးလဝရိယထားပြီးတော့ကုသိုလ်နဲ့ပတ်သက်ပြီးတော့လည်းဘယ်နှချက်လဲ။နှစ်ချက်အကုသိုလ်နဲ့ပတ်သက်ပြီးတော့ကြိုးစားရမယ်ချက်နဲ့နှစ်ချက်ပြည်ပြည်သားအကုသိုလ်တရားတွေပယ်ရှားနိုင်ဖို့အဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်ပေါ်နေဖို့ဖြစ်ပြည်သားဖြစ်ပြည်သားကုသိုလ်တရားတွေတုတ်တက်များများလာစေဖို့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပေါ်ခွင့်ရဖို့အဲ့ဒီလုံလဝရိယမျိုးကိုသာလေဒီနေရာမှာလိုအပ်တယ်တကယ်ဘေးကင်းကြောင်းလုံလဝရိယဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကလုံလဝရိယဆိုတာချမ်းသာဒုက္ခရည်ရည်အတွက်အင်မတန်အကြီးကကြတဲ့သောကျက်နေရာမှာရှိတယ်။ဟုတ်တာပေါ့မသွားရင်မရောက်ဘူးမစားရင်မဝဘူးမလုပ်ရင်မဖြစ်ဘူး။ဟုတ်ရဲ့လား။နောက်တစ်ခါမှတော့သဘောပေါက်တယ်နော်။ဒါကြောင့်လုံလဝရိယအင်မတန်အရေးကြီးတယ်။ဟိုဦးဇင်းတို့တာယုတ်ပါဠိတော်များမှာဆိုရင်ဘယ်လောက်ထိဟောထားလဲဆိုတော့ဒုက္ခဘိကဝေကုတိတောဝိရတိဟောကိဏောပါပကံပါပောဘောဂိနောပါပကိဟိအကုသလေဟိဓမ္မေဟိမဟာတေဇသတ္တထံပရိဟာပေတိကျင်းကြီးတဲ့ပုဂ္ဂိုလ်ဟာသောသောကပြောတဲ့လုံလဝရိယ၄မျိုးမရှိတဲ့ပုဂ္ဂိုလ်ပေါ့နော်အဲ့ဒီလိုမျိုးလုံလဝရိယမရှိဘဲနဲ့ကျင်းကြီးတဲ့ပုဂ္ဂိုလ်ဟာတဲ့ပါပကိဟိအကုသလေဟိဓမ္မေဟိယုံမှညဉ့်ဉန်းတဲ့အကုသိုလ်တရားတွေနဲ့ဟောကိန်တော့ရောပြုံးပြီးဖြစ်၍ဒုက္ခဆင်းရဲရဲ့ဝိရတိနေရတယ်တရားနှလုံးကျင့်သုံးတဲ့ပုဂ္ဂိုလ်တွေပို့ပြီးတော့သိလိမ့်မယ်။နော်။ဟာအကုသိုလ်တွေပြင်နိုင်မှုကုသိုလ်တွေဖြစ်ပွားစေဖို့ငါကြိုးစားနေတယ်။အဲ့လိုကြိုးစားနေတဲ့အခါမျိုးမှာစိတ်နှလုံးဟာအေးချမ်းတယ်။လုံလဝရိယမရှိဘဲနဲ့မကြိုးစားဘဲနဲ့နေတဲ့အခါမှာကိုယ့်ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ရောပြောနေတယ်လေ
ပူပီတဲ့တရားတွေရှုပ်ရှည်တဲ့တရားတွေနဲ့ရောနေတဲ့ပုံစိတ်ကအဲ့ဒါလို့အကုသိုလ်တရားအပူတရားတွေနဲ့ရောထွေးနေတဲ့အတွက်ကြောင့်ဒီစိတ်ဟာဆင်းရဲတယ်ပြီးတဲ့လက်တွေ့ပဲနော်အကုသိုလ်တွေမဖြစ်ဖို့ကုသိုလ်တွေဖြစ်ဖို့ကြိုးစားမနေတဲ့အချိန်မျိုးမှာဒကာမတို့ဦးဇနုရဲ့စိတ်တည်အကုသိုလ်တွေနဲ့ရောမျိုးနဲ့အတွက်ကြောင့်ဘာလဲတော့ဆင်းရဲတယ်ဒါလက်တွေ့ရမယ့်မကောင်းတဲ့အပြစ်ပြဟုတ်လားနောက်ပြီးတော့မဟာဒေသတတ္တချံပရိဟာပေတိအင်မတန်ကြီးကျယ်တဲ့ကိုယ်ရုံးစည်းဝါးတွေဆုံးရှုံးသွားလိမ့်မယ်တဲ့ဆိုကြပါစို့တရားမြတ်စွာသာသနာကြီးနဲ့တွေ့တယ်ကောင်းတာတွေကိုပြန်ကြည့်လုပ်ပိုင်ခွင့်ရှိတယ်ဘဝတန်လျာရေးစိတ်အေးရအောင်လုပ်နိုင်ခွင့်တွေရှိတယ်မြင့်မြင့်တဲ့အသည့်တွေစင်ကြယ်တဲ့အသည့်တွေကိုသိအောင်လုပ်နိုင်ခွင့်တွေရှိတယ်အဲ့ဒါကိုမိမိတို့ကကြိုးစားအထောက်လုံလောက်ဖို့ဝိရိယမရှိလို့ဒီရနိုင်တဲ့ကောင်းမြတ်တာတွေဟာရပါဦးမလားမရတော့ဘူးဒါကြောင့်ကြီးကြီးနေတဲ့ပုဂ္ဂိုလ်ကြီးအများကြီးဆုံးရှုံးနေတယ်မြတ်စွာဘုရားကနော်ကြီးကြီးကျယ်ကျယ်ကိုဆုံးရှုံးတယ်လို့ပြောတယ်မဟာတေသသရထံမိမိရဲ့အကျိုးစီးပွားအကြီးကြီးတွေလက်လွတ်သွားလိုက်တယ်ဒါလုံးလာဝရိယမရှိအကုသိုလ်တွေနဲ့ရောပြုံးပြီးတော့ဆင်းရဲမယ်ကိုကျိုးစီးပွားအကြီးကြီးပျက်စီးမယ်လုံးလဝရိယရှိတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါလို့မဟုတ်ဘူး။အာရထဝိရိယောသဘိကဝေဒုက္ခဝိရတိ။ပါဝိဝိထောပါမကိဟိအကုတလေဟိဓမ္မေဟိမဟာကိစ္စသရထံပရိပူရိတိ။အကုတ္တရိမဖြစ်စေရဘူး။ကုလိုတရားတွေငါတ္တဓမ္မဖြစ်စေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်မှာအကုတ္တတရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်အပူတရားအရှုပ်တရားတွေနဲ့လုတ်ခင်းတဲ့အတွက်ကြောင့်စိတ်နှလုံးမှာချမ်းသာတယ်တဲ့ဟုတ်ရဲ့လားဒါတွေမကဘူးတဲ့တရတ်ချံမဟာဒေသတရတ်ချံမိမိရဲ့အင်မတန်ကြီးကျယ်တဲ့အကျိုးစီးပွားတွေဟာလည်းပြိပူရတိပြည့်စုံသွားလိမ့်မယ်တဲ့နှစ်ချက်ပြောတာနော်မမြင်တဲ့ပုဂ္ဂိုလ်ကြိုးစားအထုတဲ့ပုဂ္ဂိုလ်ဒီအပူတရားအရှုတရားအညစ်တရားတွေဖြစ်တဲ့အကုသိုလ်တရားတွေနဲ့ကင်းကွာတဲ့အတွက်ကြောင့်စိတ်နှလုံးအေးချမ်းတယ်ချမ်းသာတယ်အင်မတန်ကြီးကျယ်တဲ့ကိုကျိုးစီးပွားနဲ့ပြည့်စုံသွားလိမ့်မယ်တဲ့ဟုတ်ရဲ့လားဒါကြောင့်လုံးလဝရိယမရှိဘဲနဲ့နေခြင်းသည်ဘေးသင့်နေတာဒီနေရာမှာလုံးလဝရိယဆိုတာဘာကိုဆိုလိုတာဆိုတာဖွင့်ကြပြီတော့ပြောခဲ့ပြီနော်အကုသိုလ်တွေမဖြစ်စေဖို့ကုသိုလ်တွေဖြစ်စေဖို့ပါပဲအနှစ်ချုပ်လိုက်တော့ဟုတ်ရဲ့လားအေးဒါကြောင့်လုံးလဝရိယရှိမှချမ်းသာဒုက္ခဆိုတာရနိုင်တာမြတ်စွာဘုရားကလုံးလဝရိယအင်မတန်ရှိသိခြင်းတာရဟန်းတော်တွေကိုအထူးသဖြင့်ဟောတာပေါ့လေရှင်သားတို့တဲ့ရှေးကံရဲ့အရှိန်ကိုအမိပြုတ်ပြီးတော့အသက်မွေးကြတဲ့နတ်တွေတောင်မှလုံးလဝရိယရဲ့စွန့်အင်တ္တိကိုပြောကြသေးလားတဲ့ဖခင်ရဲ့သာသနာတော်မှာဒီတန်မြတ်ဝိဇ္ဇရဲ့ကလွတ်အောင်ရုံးမယ်ဆိုပြီးတော့ရည်ရွယ်ချက်နဲ့ဝတ်လာတဲ့သင်ရှင်သားတို့မှာပြင်းနေလို့ဘယ်သင့်တော်ပါမလဲဆိုတဲ့အဓိပ္ပာယ်မျိုးနဲ့ဟောထားတာလေးရှိတယ်ဘုရားရှင်တို့တရားမင်းကြီးအကြောင်းဟောတာပါတရားမင်းကြီးကသုသာသူဝိရကိုဟိုအတူတာလေးနဲ့တိုက်ခိုက်ကြတော့စည်ရင်ပြင်ပြီးတော့သွားပြီးတော့တိုက်ခိုက်ဖို့တိုက်တွန်းတယ်အဲ့ဒါသူဝိရကဒီတိုင်းမင်းမသွားဘူးမလုပ်ဘူးဒီလိုပဲသူကြော်ပါအပြော်ပါနဲ့နေလိုက်တာပေါ့အဲ့ဒါဒုတိယချိန်ခိုင်းနေမသွားဘူးတတိယချိန်ခိုင်းနေမလုပ်ဘူးအဲ့ဒီတော့တရားမင်းကသုသာကိုဆုံးမလိုက်နော်ဘာဆုံးမလဲဆိုတော့ရှင်သာသူဝိရတဲ့အလုံးမလုံးပဲနဲ့ချမ်းသာတဲ့နေရာရှိရင်အဲ့ဒီနေရာကိုမဲသွားလိုက်ပါတဲ့ပြီးရင်ကလည်းခေါ်ပါအောင်တဲ့ဒါလေးပြောထားတာရှိတယ်နော်တခါကြီးဒီမှာမြတ်သားသမီးတွေပါလေခိုင်းမကောင်းပြုတ်မကောင်းရင်ဒီစကားလေးတော့သုံးနေရာကောင်းတယ်ဟုတ်လားလုံးလာကြိုးကိုအာမထုတ်ရပဲနဲ့ချမ်းသာမဲ့နေရာရှိရင်ငါသားမင်းရင်သွားလိုက်ပါတဲ့ပြီးရင်ဖြစ်ကိုလည်းခေါ်ပါအောင်တဲ့ဟုတ်လားအနုဒ္ဓံအဝါယမဒုက္ခယတရာဒိကိစ္စတိသူဝိရာတတ္ထကိစ္ဆာယိမင်းသတ္တေဝပပယံရှင်သာသူဝိရာအလုံးမလုံးပဲနဲ့အစဉ်ပြေမဲ့နေရာလုံးမလုံးပဲနဲ့ချမ်းသာတဲ့နေရာတကယ်လို့လောကကြီးမှာရှိမယ်ဆိုရင်အဲ့ဒီနေရာကိုသွားလိုက်ပါတဲ့မင်းအရှင်သွားပါပြီးရင်တော့ငါ့ကိုလည်းခေါ်ပါဦးနေဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကယဟန်တော်တွေကိုရှေးကံရဲ့အစွမ်းကိုအမိပြုတ်ပြီးတော့အသက်မွေးကြတဲ့နတ်တွေတောင်မှလုံးလဝရိယရဲ့အစွမ်းကိုအဲ့ဒါလို့နားလေကြသေးတယ်ဆိုရင်သင်္ချေသားတို့လည်းပဲသာသနာတော်ကြီးရဲ့အတွင်မှာပြင်းကြီးနေလို့မသိတော့ဘူးဆိုတဲ့အသေးပဲကိုခေါ်တာဟုတ်ရဲ့လားမှန်ပါဗျာဒါကြောင့်မိမိတို့လုံးမယ်ဆိုရင်လုံးနိုင်တယ်လို့အရာရောက်တဲ့ဒီဖယားမြတ်စွာသာသနာရဲ့အတွင်မှာ
လုံလဝိရိယကိုထုတ်လိုက်ဖို့လိုတယ်။ပြီးတဲ့ရင်မြတ်စွာဘုရားအင်္ဂုတ္တမဟောထားတာရှိတယ်။မှားယွင်းတဲ့အဆုံးမှာမှားယွင်းတဲ့သာသနာမှာလုံလဝိရိယအာကြီးလေးဆင်းရဲလေးပဲတဲ့။ဘောပေါ့တယ်နော်။မှန်ကန်တဲ့အဆုံးမှာမှန်ကန်တဲ့သာသနာရဲ့နီးလန်းအတိုင်းလုပ်မယ်ဆိုရင်တော့လုံလဝိရိယကြီးလေးလေးချမ်းသာလေးလေးလုံလဝိရိယနည်းလေးလေးဆင်းရဲလေးလေးမာယွင်းတဲ့အဆုံးမှာမာယွင်းတဲ့သာသနာတွေမှာတော့လုံလဝရိယကြီးနေတယ်ဆင်းရဲနေတယ်လုံလဝရိယနည်းရင်လည်းတသက်သာလေးတော့ပေါ့ရလားခုဒီကဘာမလို့ဦးဇင်းတို့တွေကတကယ်ချမ်းသာကြောင်တရားဆင်းရဲခြင်းကြောင်တရားတွေကိုစစ်မှန်သောမှန်ကန်သောတကယ်ကိုပြည့်ပြည့်စုံစုံသိခွင့်ရနေလားဒီချိန်မှာလုံလကျုပ်ကိုအားထုတ်လိုက်ပဲဆိုလို့ရှိရင်အများကြီးခီးမရောက်ပြီဘူးလားရောက်ပြီဒါကြောင့်မေးတာပေါ့သူတော်တို့ပြည့်ရင်ချင်းရဲ့အပြည့်အနာစာလုံလဝရိယရဲ့အကျိုးကျေးဇူးကိုဦးဇင်းတို့ဒီအချိန်လိုလေးအတွင်းမှာဘယ်ကုံအောင်ပြောနိုင်မှာမလို့ဟုတ်ရလားအေးဒါကြောင့်မြတ်စွာဘုရားပြောထားတဲ့သောတော်တော်ကစကားလေးတွေကိုပဲပြန်ပြီးတော့နှလုံးသွင်းသိနှလုံးသွင်းသိချင်တာဟုတ်ရလားအေးဒါကြောင့်ဒကာမပေါင်းသူတော်ကောင်းတို့ပြည့်ရင်ချင်းဒီအမျိုးမျိုးသောအကုသိုလ်တရားတွေရောပြောနေတဲ့အတွက်ကြောင့်ဆင်းရဲတယ်အဲ့ဒီအကုသိုလ်ကံတွေကအကျိုးပေးဖို့မှဖြစ်တဲ့အတွက်ကြောင့်နောင်လေဆင်းရဲအောင်ပဲနော်ချမ်းသာခြင်းတရားတွေလည်းလက်တို့ဆုံးရှုံးရတယ်။ဒါကြောင့်ပြည့်ရည်ခြင်းကိုမြတ်စွာဘုရားကဘေးလို့မြင်ရမယ်။ဘေးတဲ့ပြည့်ရည်ခြင်းကိုဘာလို့မြင်ရမလဲ။ဘေးလို့မြင်ရမယ်။ပြည့်ရည်ခြင်းဟာဘေးပဲ။ဟုတ်ရလား။ဟုတ်ပါပါဘုရား။အေးလုံလကျိုးအားထုတ်ခြင်းဆိုတဲ့သမ္ပပဒံလုံလဝရိယကတော့အဲ့ဒါခေမတော်ဘေးကင်းခြင်းရဲ့အကြောင်းပါတဲ့။ဟုတ်ရလား။ဒါကြောင့်ဘုရားမြတ်စွာသာသနာ့တွင်မှာကျိုးစားအားထုတ်ရင်အားထုတ်တော့ခྱི་ပေါက်နိုင်တဲ့အခြေအနေမျိုးကျုံးနေတဲ့အခိုက်မှာလုံလဝရိယဆက်လက်တန်တာနဲ့ကျိုးစားအားထုတ်လိုက်ကြဖို့မလိုဘူးလားလိုတယ်။ဒါကြောင့်ပထမဘေးမဖြစ်အောင်နေပါဆိုတာမဟုတ်ပြောတာလို့ဆိုရင်မပြင်းပါနဲ့ကျိုးစားပါလို့ပြောတာဟုတ်ရလားပြင်းရင်ချင်းဘေးကလွတ်မြောက်အောင်အားထုတ်ခြင်းဆိုတဲ့ဘေးကင်းတဲ့နေရာကိုမိမိတို့အရောက်သွားရမယ့်အတိတ်ပဲပေါ့ဟုတ်ရလားအေးဒါကြောင့်လုံလဝရိယနဲ့ပြည့်စုံကြပါစေအဲ့ဒါဒီပဲလေဘေးကင်းတော့နေနေလို့နားလည်ရဟုတ်ရလားအေးဒါပထမဂါထာပေါ့နော်နောက်ဦးဇင်းတို့ဒုတိယဂါထာဝိဝါရံဘယတော်ဒိဋ္ဌဝါအဝိဝါနေစခေမတော်သမေကံတခိလာဟောထဤသံဗုဒ္ဓံလူသာတိဒုတိယဘေးဖြစ်တဲ့နေခြင်းဘေးကင်းတဲ့နေခြင်းဒုတိယအတွဲပေါ့နော်ဝိဝါဒံဘယတော်ဒိဋ္ဌဝါအဝိဝါဒင်္စခေမတော်တမေကံတခိလံဟောထဤသံဗုဒ္ဓံလူသာတတိဝိဝါဒံညင်ခုံညင်ဟုဘယတော်ဘေးအဖြစ်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍အဝိဝါဒင်္စမညင်ခုံညင်မူသောခေမတော်ဘေးကင်းသောအရာအဖြစ်ဒိဋ္ဌဝါရှုမြင်ကြကုန်သည်ဖြစ်၍သမဂ္ဂညီညွတ်သောကိုသိရှိကြကုန်သည်ဟောတာဖြစ်ကုန်သောသခီလာပြည့်ပြည့်သောစကားရှိသည်ဟောတာဖြစ်ကုန်သောဤသာဤသည်ပင်လင်ဗုဒ္ဓလူသာတိဘုရားမြတ်စွာတို့ရဲ့ဆုံးမဩဝါဒပါပေ၏ဒုတိယအတွဲနော်ငင်းခုံငင်းကိုဘေးလို့တည်မြင်သားလဲထားရမယ်တဲ့မငင်းခုံငင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့တည်မြင်သားလဲထားရမယ်တဲ့ဟုတ်လားမှန်ပါဗျာအဲ့လိုညင်ခုံညင်ဖို့ဘေးလိုနားလည်ပြီးတော့မငင်ခုံမဲနဲ့ညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်ပြီးပြစ်သောစကားရှိသည်ဖြစ်၍နေထိုင်ကြရမည်တဲ့ဒုတိယအတွဲနော်အဲ့တော့ဒကာမတို့ဦးဇင်းတို့တို့လူလောကကြီးမှာလူဆိုတာတယောက်ချင်းနေလို့ဖြစ်တာမဟုတ်ဟုတ်ရလားတယောက်ချင်းအသက်ရှင်လို့ရတာမဟုတ်ဟုတ်ရလားကိုမိသားစုရှိမင်းကိုယ်ရှင်မျိုးတွေရှိမယ်အိန္ဒိနာချင်းတွေရှိမယ်ရက်ကတူရက်ကသားတွေရှိမယ်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တွေရှိမယ်ဆိုလိုတာကလူဆိုတာကိုယ်ပေါင်းတဲ့လေးနဲ့ကိုယ့်စုလေးနဲ့ကိုနေရတာအဲ့ဒီတော့ကို့မှာအဖို့ဆိုတာရှိလာတယ်တစ်ဖက်လူဆိုတာရှိလာတယ်ရှိလာရင်ပြဿနာကဘာဖြစ်လာလဲဆိုတော့ငင်းတတ်တယ်ဟုတ်ရဲ့လားမှန်ပါဗျာလူကအမျိုးမျိုးကွဲနေတော့အမြင်တွေကအမျိုးမျိုးကွဲတာပေါ့အမြင်တွေမျိုးမျိုးကွဲပြီးတော့အမြင်မတူတော့ငင်းခုန်တယ်ဆိုတာဖြစ်တာပေါ့ပြည့်တဲ့ငင်းတယ်ဆိုတာအမြင်မတူလို့ငင်းညာလားဟုတ်ရဲ့လားအမြင်မတူလို့ပဲငင်းငင်းဘယ်လိုအကြောင်းကြောင့်ပဲငင်းငင်း
ညင်းတယ်ဆိုတာတော့မျိုးမျိုးရှိတာပေါ့လေငါသိတယ်ငါတတ်တယ်မင်းနဲ့ငါတော်တယ်ဆိုတာကိုသိလို့လို့ညင်းတာလည်းရှိတချို့ကြတော့လဲမိုက်မိတ်မင်းမင်းကိုရည်တည်နေတဲ့နေရာကြီးကမှားမှန်သိပါနဲ့နဲ့ကိုပေးကပ်ပြီးတော့အရှုံးမပေးကျင်တာလည်းဆက်ညင်းနေတာလည်းရှိတယ်ဘယ်လိုအကြောင်းကြောင့်ပဲညင်းညင်းညင်းတာကတော့အန္တရာယ်ရှိတယ်မြတ်စွာဘုရားကတော့ညင်းခုံညင်းကိုဘေးလို့နားလည်ထားရတယ်အဲ့လိုကိုဟောထားတာဟုတ်ရဲ့လားဒါကြောင့်မညင်းဖို့ကြိုးစားရတယ်ငင်းရင်တော့အဲ့ဒါဘေးသက်ကောင်းသူတော်ကောင်းတို့ငင်းခုန်နေဆိုတာကတော့အသေးအမွားကိစ္စလေးကနေအကြီးကြီးကြီးလေပဲလေးကြီးမှရှိမနေဘူးလားရှိပါရဲ့ရှင်နေတဲ့ကိုမိသားစုအချင်းချင်းငင်းနေဒီကောင်မောင်တော်ချင်းငင်းနေမိတ်ဆွေပေါင်းသင်းချင်းငင်းနေတအုပ်စုနဲ့တအုပ်စုငင်းနေအဒီကနေ့ခေတ်ဆိုရင်တနိုင်ငံနဲ့တနိုင်ငံလေးငင်းနေကြတာပဲပေါ့လားမှန်ပါပါဘုရားဘေးသက်ငင်းနေတာပဲပေါ့လားရှိပါရဲ့ဘာလို့ငင်းတာလဲဆိုရင်အတူဆုံးပြောရရင်တော့အမြင်မတူလို့ငင်းတာပေါ့တနည်းအားဖြင့်သူ့အမြင်ကိုသဘောမချနိုင်ဘူးကို့အမြင်ကမှဟုတ်တယ်လို့ထင်လို့ညင်းကြတာပေါ့ဟုတ်လားဘယ်လိုအကြောင်းကြောင့်ပဲညင်းညင်းညင်းရင်ကတော့အန္တရာယ်ရှိတယ်ညစွာဘုရားကတော့အေကုတ္တပါဠိတော်မှာလူသားတွေကတော့ကာမတိဟုသောအကြောင်းကြောင့်ညင်းကြတာတဲ့လူချင်းမမောမှုကာမတိဟုသောအကြောင်းကြောင့်ညင်းကြတာယဟန်တော်တွေလည်းညင်းတာလေတဲ့ဟုတ်လားယဟန်တော်တွေကသမဏဆိုတဲ့ပုဂ္ဂိုလ်တွေကဘာလို့ညင်းလို့ဆိုတော့အယူအဆကြောင့်ညင်းကြတာတဲ့ငင်းဖို့ငင်းနေတယ်ကတော့မတူဘူးပေါ့နော်ဟုတ်ရဲ့လားအဲ့တော့မိသက်ပေါင်းသူတွေကတော့ငင်းရင်တော့မြတ်စွာဘုရားကဗာတဲ့တော့ဘေးဖြစ်တယ်လေဟုတ်ရဲ့လားငင်းရင်အန္တရာယ်ရှိတယ်ဟုတ်တာပေါ့တခါတလေအသေးအမွားကိစ္စလေးကိုအခြေခံပြီးတော့ငင်းနဲ့အရှုံးမပေးကျင်တာနဲ့ညနာကြီးတွေနေပြီးတော့မပြေမလည်နဲ့ငင်းခုမွေးလည်းပြီးသွားရောတယောက်ညင်တာတော့တယောက်မကြည့်ချင်ဟုတ်လားစောစောကတော်တော်ရင်းနှီးထားတယ်နော်စောစောကတော်တော်ချစ်ထားတယ်နော်ဒါပေမဲ့ညင်းပြီလာတာကတော့တော်တော်ကြီးကိုစင်စင်ရဲရဲဖြစ်နေတာအဲ့ဒါကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာအကုသိုလ်ပေါ့များသောအားဖြင့်တော့ကိုယ်ဘက်ကကြည့်ရင်လည်းကိုယ်ဘက်ကမှန်တယ်ဒီဘက်ကကြည့်ရင်လည်းဒီဘက်ကမှန်တယ်အဲ့လိုသိရတဲ့နဲ့ကိုဇုတ်ပေပြီးတော့ကိုယ်အမြင်ကိုရှည်တန်းတင်ပြီးတော့ညင်းကြတာတွေကများတယ်များသောအားဖြင့်ညင်းနေတာတွေကသိပြီးတော့အရေးမကြီးအရာမရောက်တဲ့ကိစ္စမပြောလည်းဖြစ်တဲ့ကိစ္စမညင်းလည်းဖြစ်တဲ့ကိစ္စတွေကိုပဲဒီတိုင်းညင်းနေတာအတ္တဝါတို့ရဲ့ပင်ကိုယ်ပိစအနိုင်ယူခြင်းနဲ့စိတ်ကခိုင်းလို့ညင်းကြတာကများပါလေအနိုင်ရခြင်းနဲ့တော့တတ္တဝါတွေဆိုတာနော်ကလေးလေးဘဝတွေကစကစားပေါင်းနီးမျိုးစုံနဲ့ကစားကြတာမရှိဘူးလားအဲ့ဒီကစားတဲ့နီးတွေကိုကစားတဲ့ပုံတွေကိုသေချာကြည့်ကြည့်ဘာလို့ကြတာတော့လို့မင်းရင်မင်းနဲ့ငါတော်တယ်နော်မင်းနဲ့ငါကျွမ်းကျင်တယ်နော်အဲ့ဒါကိုသိအောင်ကြားလာအနိုင်ရခြင်းကကလေးဘဝကစားတာဒီကြည့်ကြည့်လေကဲကလေးသာကစားတာလားလူကြီးတွေကမကစားဘူးလားကစားတာပေါ့ကစားတာပေါ့လူကြီးတွေကစားတဲ့နိုင်ရလူစိတ်ကပုံတော်ပြင်းထန်နေတယ်ဟုတ်လားအဲ့ဒီအနိုင်ယူလို့တဲ့စိတ်ဒီလက်ကြောင့်ဆရာကောင်းတယ်ဒီပသားကိုဒုက္ခပေးဖို့ဝန်မလေးဘူးမနာလို့တဲ့စိတ်တွေနဲ့ပြင်းပြင်းထန်ထန်ချုပ်ကြိုးစားကြတာလည်းရှိတယ်ဟုတ်လားအဲ့ဒီတော့အဲ့ဒါလို့အနိုင်ယူလို့တဲ့စိတ်ကိုအခြေခံပြီးတော့ငင်းညာခုံညတာတွေဟာလူလောကကြီးမှာအင်မတန်အရာမကျေဘူးလားအရာကျေတယ်မငင်းတဲ့ချို့တို့မငင်းတဲ့နေ့ရတော့တော့တနေ့မှရှိမယ်မထင်ဘူးဟုတ်လားတေးတာနဲ့ကြီးတာပဲကွာမင်းငင်းခုံမှုကတော့ရှိနေတာပဲပေါ့လားရှိတယ်နော်အဲ့ဒါငင်းတယ်ဆိုရင်အဲ့ဒါအကျိုးမဲ့တက်စွာဘုရားလက်ထက်ကဘာမဖြစ်သလောက်တဲ့အကြောင်းအရာလေးတစ်ခုကိုအကြောင်းပြုပြီးတော့ငင်းညခုံညာငင်းနဲ့ယဟန်တန်ဃာတို့ကွဲပြားတာမျိုးတောင်ကြုံနေဘူးလေကွဲပြားတာမှအကြီးကျယ်ပဲအဲ့ဒီယဟန်တွေကိုကြီးညိုတဲ့တရားဓမ္မတွေလည်းကွဲအကွဲပြီဆိုမှတော့ပေးလိုက်ရင်အကုသိုလ်အကြီးကျယ်ဖြစ်တယ်။ကွဲပြီဆိုရင်အကုသိုလ်ဖြစ်တယ်။ကိုယ်နဲ့အယူဝါဒမတူတဲ့လူကိုယ့်ဘက်နဲ့ကိုယ့်ဘက်ကမဟုတ်ဘူးလို့မြင်ရတဲ့လူတွေ့ရတဲ့လူကိုမြင်လိုက်တာနဲ့ကြားလိုက်တာနဲ့အကုသိုလ်မဖြစ်ဘူးလား။အေးကိုပြားချင်းကအင်မတန်ကြောက်စရာကောင်းတယ်။နော်အဲ့ဒီတည်းမှာဥစဉ်တို့ဓမ္မရတနာမှာလေမတတ်တင်တာကကုထုဇဉ်လက်တွေပြမာတွေတောင်ကွဲတယ်လေအဲ့ဒီယဟန်တွေကိုအကြောင်းပြုပြီးတော့အဲ့ဒါအခြေခံညင်းတာတွေကဘာမှမဟုတ်ဘူး။ဥစဉ်တို့ကောသံဘီကြီးကောတိတရံကြောင့်မှာမြတ်စွာဘုရားသတင်းသုံးလုံးကဩသုတ်တန်ဆောင်ယဟန်နေနဲ့ဝိနည်းဆောင်ယဟန်နေဆိုပြီးတော့ယဟန်900စီလောက်အဲ့ဒီမှာသတင်းသုံးနေတာရှိတယ်အဲ့ဒါတနည်းတော့သုတ်တန်ဆောင်ယဟန်နေတဲ့ကခေါင်းဆောင်မထေကြီးကကုရီတက်ပြီးတော့ကုရီကထွက်လာတော့အဲဆေးတဲ့ရေပေါ့တန့်တဲ့ရေခေါ်တာပေါ့နော်အဲ့ဒီရေပေါ့ကလေးထဲမှာရေကကျန်းနေတယ်သာသူတိပ္ပာမိဘုအမှန်ကမချန်ခဲ့ရဘူးရေကိုတတ်တဲ့ရေထဲမှာရေခွက်ထဲကိုရေမချန်ခဲ့ရအဲ့တော့ကုရီတွေကလည်းထွက်လာတော့ဝီရီဆောင်မထေကြီးဝီရီဆောင်တွေကခေါင်းဆောင်မထေကြီးပေါ့ဆရာကြီးပေါ့
အဲ့တော့သူကကုဋေတွေဝင်လာတော့ရေခွက်ထဲမှာသန့်တဲ့ရေကတွေ့တော့ကုဋေမတက်သေးပဲနဲ့တကားပေါ်ပြန်ဖွင့်ပြီးတော့အရှင်ဘုရားနေဦးသန့်တဲ့ရေထဲမှာကြီးကြီးကျန်းနေတယ်အဲ့ဒါအာမတ်တင်တယ်လို့ပြောတာအဲ့တော့ဝိယံကလည်းအော်ဟုတ်လားဗျာတပည့်တော်မသိလို့ထားခဲ့တာဗျာအေးမသိလည်းပဲအာမတ်ကတော့တင်တာပဲအဲ့ဒါလို့ဆိုရင်တပည့်တော်ဒေသနာကြားပါမယ်ဗျာသုတ္တန်တော်ယောဟန်ကဒေသနာကြားတယ်ဆိုတာကိုယ့်ရဲ့အဖြစ်ကိုသဘောတူယဟန်တွေကိုဖွင့်ပြောတာပေါ့တပည့်တော်ဒီအဖြစ်ရှိပါတယ်ဒီဖြစ်တင်နေပါလေအဲ့တော့နောက်တစ်ချိန်မှာဒီအဖြစ်ကိုမသိမို့တပည့်တော်စောင့်သိပါမယ်ကြိုးစားပါမယ်ဒါကိုဒေသနာကြားတယ်လို့ခေါ်တာပေါ့လေတပည့်တော်အဲ့လိုအဖြစ်ရှိရင်တပည့်တော်ဒေသနာကြားပါမယ်ဘုရားဆိုတော့ဝိနည်းတော်ယောဟန်ကဘာပြောလဲဆိုနေပါစီဘုရားနေပါစီအရှင်ဘုရားမသိလို့လုပ်တာစေတနာမပါရင်အဘမသိမှာဘူးတဲ့သူပဲပြောရင်တာနော်စေတနာမပါရင်ဘာလို့အဘမသိဘူးဆိုတော့အဲ့တော့ဝိယံကလည်းစေတနာမပါရင်အဘမသိဘူးတဲ့လို့သူကလည်းအဲ့လိုအယူဆဆွဲသွားတယ်အမှန်ကတော့စေတနာပါတယ်ဖြစ်စီမပါတယ်ဖြစ်စီအဲ့ဒီတန်းတဲ့ရေးထားခဲ့ရတော့အဘကတော့တဲ့အဲ့ဒါနဲ့သူကလည်းသူ့နေရာသူသွားရောအဲ့ဒါဝိနည်းတော်ယဟန်ကသူတပည့်တွေနဲ့တွေ့တဲ့အခါကျတော့နှုတ်ကိုအငြိမ်းမနေနိုင်တာပေါ့သိလားဘာပြောလဲဆိုတော့ဟာကွာသုတ္တန်ဆောင်ဝတိကြီးဆရာကြီးလုပ်နေပြီးတော့ကိုယ့်ကိုယ်ကိုအာဘတ်တက်လို့သင်မတော်မသိပါဘူးလို့ပြောလိုက်တယ်အဲ့တော့သူတပည့်တွေကအရှင်မရဘလို့ဖြစ်တာတော့ဆိုတော့ဘလို့လိုပဲကွာအဲ့ဒါရေကွက်ထဲမှာတတ်တဲ့ရေချန်ထားခဲ့တယ်သူကသူအာဘတ်တက်လို့သင်မမသိအဲ့လိုပြောတဲ့အခါကျတော့သုတ်ဝိနည်းဆောင်မထေရရဲ့တပည့်တွေကသုတ္တန်ဆောင်မထေရရဲ့တပည့်တွေကိုတွေ့တော့မင်းတို့ဆရာကအာဘတ်တက်လို့တောင်သင်မမသိဘူးလေကွာအံ့ဩပါအဲ့တော့ဟိုတမဲ့တွေကဘယ်ခံနိုင်မှာလဲ။အဲ့တော့လည်းသူ့ဆရာကိုသွားမိတယ်။ရှင်ဘုရားဟုတ်လား။ဟင်။ငါကသူ့ကိုစေတနာမရှိဘူးမသိလို့ပါလို့ပြောခဲ့တော့သူပဲစေတနာမရှိရင်အဘမသိဘူးလို့ငါကိုပြောတာ။အခုငါကိုအဘသိတယ်လို့ပြောပြန်ပြီ။အဲ့ဒီယဟန်မှုသားပြောတယ်တဲ့။ပြီးတဲ့ရသူ့ရဲ့အဖြစ်ကိုပြောရင်ကိုယ့်ရဲ့အဖြစ်ကိုပြန်ပြောဖို့တစ်ဖက်လူမှာအယံနဲ့ရှိပြီးသားတော့။အဲ့ဒီကိစ္စကိုသဘောပေါက်ထားဖို့လိုတယ်။ဟုတ်ရဲ့လား။လူဆိုတာအတ္တကလေးကိုအမိပြုပြီးတော့အတ္တကြီးကြတဲ့လူတွေပဲများပါလေဟုတ်လားအဲ့ဒါအပြစ်ကိုသွားပြောရင်တော့ပြီးတဲ့ရင်ရံအိုးကိုမိသားနဲ့ထိုးလိုက်တဲ့လူမျိုးဖြစ်မှာပေါ့ဟုတ်လားအဲ့ဒါပြောတဲ့လူရောအပြုတ်ခံရတဲ့လူရောဝယုံသုံးကအဲ့ဒါပေါက်ပွဲသွားမှာပဲဟုတ်ရဲ့လားအဲ့တော့မင်းတို့ဆရာကအဘသက်လို့သင်မမသိဘူးတဲ့ဆိုတော့ကိုယ်ကလည်းဘာပြောဆိုမင်းတို့ဆရာကလိန်တာတဲ့ဖူသားပြောတာအခုပဲမသိဘူးပြောအခုပဲသင်တယ်ပြောခုတမျိုးတော်ကြတဲ့မျိုးတက်လဲတက်နိုင်ပါပဲ။အဲ့မှာတပည့်တွေမတင်တော့။အဲ့ဒါနဲ့အချင်းချင်းတခါတည်းစောင်းပြီးတော့နောက်တော့ရိုက်ကြနဲ့ကြတဲ့အဆင့်တွေကိုကြောင်ရောက်တာ။နောက်တော့ဘလောက်ဒီဖြစ်လာတော့ဆိုတော့ဝိနည်းတော်ယဟန်ကအခွင့်ရလာတော့အဲ့ဒီသုတ္တန်တော်ယဟန်ကိုနှင်ထုတ်တဲ့ကံတွေပါလေတော့လှုပ်လာ။အတော်ဘက်ကလည်းသူ့ဆရာကိုကြည့်လာတော့မခံဘူးပေါ့လေ။အဲ့ဒါနဲ့ကိုယ့်ဆရာရဲ့ဘေးမှာပဲဝမ်းရံပြီးတော့အားတော့တပါဖြစ်အောင်သူ့တကမကိုတကမသူ့တကံကိုတကံဒါတွေဖြစ်လာကိုပြရတာအကုသိုလ်တွေအများကြီးဖြစ်တယ်အဲ့ဒါမြတ်စွာဘုရားကအဲ့ဒီအကြောင်းကိုကြားလို့စစ်သက်တယ်မရဘူးနော်အံ့ဩကြံခေါ်တယ်နော်ကုသိုလ်ရှင်တွေဆိုတာနော်အဲ့ဒါနဲ့မြတ်စွာဘုရားကသုံးကြိမ်တည်းအောင်စစ်သက်တော့ဩတန်ခါကိုပြရတကူအဲ့ဒါနဲ့မြတ်စွာဘုရားကိုတော်တိုင်းချက်သားတို့တာတရားဟုတ်ကလွတ်အောင်ဆိုတဲ့သရတရားနဲ့ယဟန်ပြုလာတဲ့သင်္ချစ်သားတို့အတွက်ဒီရင်ခုန်ခိုက်ရမှုဖြစ်ပြီးတော့အကုသိုလ်တွေများတာဟာမသိတော့ဘူးတဲ့မြတ်စွာဘုရားကနော်ရှင်တော်ကဒုဒါလက်နဲ့ကိုင်ဆောင်ကြတဲ့မင်းတွေတောင်ကို့အဖေကို့အမေကိုအသေးသက်ပြီးတော့ကို့တိုင်းပြည်ကိုလူယူသွားတဲ့လူတွေကိုတောင်တိခါနိုင်ရသေးတယ်ခွန်လွတ်နိုင်ရသေးတယ်ဒီကဟုတ်ဇက်ကိုရည်ရွယ်ပြီးတော့ပြောတာအဲ့ဒီမှာဒီကဟုတ်ဇက်ကိုခေါ်တာနော်ယဟန်နေလုံနေပြီးတော့တိခဏ်ရင်ခွတ်လို့ချင်းမရှိတဲ့သင်္ချစ်သားတို့ရဲ့အဖြစ်ဒီမသိတော်ဘူးမြတ်စွာဘုရားကိုတော်တိုင်ဟောတာနော်အဲ့ဒီမှာဦးဇင်းတို့ဇက်တော်တွေကိုအများကြီးဟောတာပါဗျာညီညွတ်ကြဖို့သမောဓမာနဇတ်ဒီဆိုတာအဲ့ဒီမှာဟောတယ်ဝိတကဇတ်ပေးတယ်လို့ကြားဥပါတယ်မညီညွတ်ရင်ဒုက္ခရောက်မင်းညင်းခုန်ရင်မညီညွတ်တော့ဘူးလေညင်းခုန်ပြီးလို့ရှင်ဘယ်လိုမှမညီညွတ်နိုင်ဘူးဟုတ်ရဲ့လားမညီညွတ်ရင်ဒုက္ခရောက်မှာပဲမုံမင်းဇတ်ကြားဥတယ်မို့လားဟင်ငုံတွေကိုပိုက်ပေါ်နဲ့ဖြစ်ဖြစ်ပြီးတော့ဖမ်းတဲ့မုတ်ဆိုးရှိတယ်လေအဲ့ဒီမှာနောက်တော့ဘုရားတော်ကသင်ထားတယ်ဒီမုတ်ဆိုးရဲ့ရံကလွတ်အောင်ပိုက်ပေါ်ရဲ့အပေါက်တစ်ပေါက်စီကိုငုံလေးတွေကခေါင်းတစ်ကောင်းတီတစ်ကောင်းတီပြုတ်ပြီးတော့တပြိုင်နက်သေးအတောင်မှဖြတ်ပြီးတော့ပြန်ရမယ်အဲ့ဒါပိုက်ကြီးမှမဝါတာပေါ့ပြီးတော့ခြုံမိုးတစ်ခုပေါ်ကိုနားမယ်ပြီးမှခက်ကလေးတွေကအောက်ကနေထွက်လာမယ်ပိုက်ကုန်ကြီးကပုံမှန်တင်းနေရတယ်လက်ရှိလည်းမြင်လားအဲ့ဒီနီးနဲ့မုတ်ဆိုးဟာအလုံးမဖြစ်ဘူးနေတိုင်းနေတိုင်းအချင်းဒီတော့လက်နဲ့အိမ်ကိုပြန်ရတယ်
အဲ့ဒါနောက်တော့သူမိမကစူးစူးကူကူလှုပ်လာတော့ခိုင်းကွာတဲ့ဒီမျက်တွေဟာအခခသိမငြိမ်ညွတ်နိုင်ပါဘူးတနေ့သူတို့ငင်းခုန်ရင်းကိုအကြောင်းပြပြီးတော့ကွဲပြားကြအောင်ပါအဲ့ဒီကြတော့ရှင်မဝမ်းသာရပါစေနဲ့တကယ်ပဲများငုံးတဲ့ကောင်ရဲ့ခေါင်းကငုံးတဲ့ကောင်မှာတက်နေမိတဲ့အဲ့ဒီမှာတကောင်နဲ့တကောင်နဲ့ရံဖြစ်ကြရောဆိုပါစို့အဲ့ဒီမှာသူအပေါင်းနဲ့ကိုအပေါင်းနဲ့ဆိုတာတွေကွဲပြီးတော့ဟေးမင်းတို့ဆိုရင်မင်းတို့ပြန်လေမင်းတို့ဆိုရင်မင်းတို့ပြန်လေပိုက်ကြီးကပုံမှန်ရှိနေပြီအဲ့လိုညင်းခုန်နေတာနဲ့ဘုဆိုးကရောက်လာပြီးတော့အထင်ကြီးတွေကိုအကုန်ယူသွားတယ်ကြားဘူးတယ်မို့လားနော်ဒါကြောင့်မညီညွတ်ရင်ဒုက္ခရောက်မယ်ညီညွတ်ရင်ချမ်းသာမယ်မညီညွတ်ရင်ချမ်းသာမယ်မညီညွတ်ရင်ဆင်းရဲမယ်အဲ့ဒီညီညွတ်ခြင်းကိုပြပြားစေတဲ့အရာကတော့ဘာမဟုတ်တဲ့အရာလေးတွေကစပြီးတော့ညင်းခုန်ညင်းတည်ရှည်တန်းကပါလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ညင်းခုန်ညင်းတည်ကြီးကျယ်တဲ့ဘေးကိုဖြစ်စေတတ်တယ်တဲ့မြတ်စွာဘုရားကမညင်းရမဖြစ်ဟုတ်ရဲ့လားဒီနေရာမှာညင်းတယ်ဆိုတာသောတာကဥဒင်းပြောခဲ့တယ်လေအမြင်မတူလို့ညင်းရတာပုရုဇဉ်လူသားတွေမှာပြည့်စုံတဲ့စင်ကြယ်တဲ့အမြင်ဆိုတာလူတိုင်းလူတိုင်းရှိဖို့မလွယ်ဘူးမပြည့်စုံတဲ့အမြင်တသိတ္တေသကိုပဲမြင်တဲ့အမြင်တွေပဲရှိဖို့များတယ်အဲ့ဒီတော့မဖြစ်နေတော့ဆိုတော့ပုရုဇဉ်တွေငငယ်တုန်းကဖတ်စာထဲမှာလည်းသင်ရပါတယ်လေမြတ်စွာဘုရားပေးတဲ့ဥပမာပါပဲရှင်မယင်ကမျက်မမြင်ပုံသား6ယောက်ကိုဆင်းကိုစမ်းခိုင်းတယ်သိတယ်မို့လားဆင်းရဲ့ခြေတော်ကိုစမ်းမိတဲ့မျက်မမြင်ပုံနာက"ဩဆင်းဆိုတာဗာများလဲအောင့်မိတယ်။ဆင်းဆိုတာကျွန်းနိုင်ကြီးတစ်ချောင်းနဲ့ကျွန်းနိုင်ကြီးတစ်လုံးနဲ့အတူတူပါပဲ"လို့ပြောတယ်တဲ့။ပေးတဲ့ရေသူလည်းသူ့အမြင်နဲ့သူတော့မှန်တယ်မို့လား။ဟုတ်တာပေါ့ဆင်းခြေတော်ကကျွန်းနိုင်ကြီးလိုပဲရှိတာပေါ့။နှာမောင်းကိုစမ်းမိတဲ့သူက"ဩဆင်းဆိုတာမွေတကောင်နဲ့အတူတူပါပဲ"။အမိကိုစမ်းမိတဲ့သူကဆင်းကကျိုးတစ်ချောင်းနဲ့တူတယ်။ဟုတ်လား"အဆွဲကိုစမ်းမိတဲ့သူကဟာဆင်းဆိုတာနှံတစ်ချောင်းလိုပဲ"ပေးတဲ့ရေသူအမြင်နဲ့သူတသိတ္တိသာလေးတော့မှန်တယ်မို့လားဒါပေမဲ့အားလုံးကိုသိတဲ့မြင်နဲ့အမြင်နဲ့ကြည့်မယ်ဆိုရင်တော့လွဲမမနေဘူးလားလွဲမနေပါဘူးအဲ့တော့လူရင်းဟာကိုသိတဲ့တသိတ္တိသာအမြင်လေးကိုအခြေခံပြီးတော့ညင်းညာဟာတခါတလေကြတော့လည်းပဲသူ့ဘက်ကကြည့်ရင်သူမှန်တယ်ကိုယ့်ဘက်ကကြည့်ရင်ကိုယ်မှန်တယ်ဆိုတာလည်းရှိတယ်ဟုတ်ဦးဇင်းတို့ကိုမြင်လေးတစ်ခုဖတ်ဖို့လေဆိုင်ဒီဇိုင်းမှာလမ်းမိတ်မှာစောက်ထားတဲ့ဆိုင်ဒီဇိုင်းအဲ့ဒါတို့ကရွှေမြင်းပြန်ရုပ်ကြီးကိုလမ်းဘက်မှာထုထားတာအဘကောလှည့်ပြီးတော့ပြန်နေတဲ့ပုံပေါ့အဲ့ဒါလူနှစ်ယောက်ကတစ်ယောက်ကဘယ်ဘက်ကလာလဲတစ်ယောက်ကညာဘက်ကလာလဲဆိုင်ထဲကိုအတူတူဝင်ဆိုင်ကြတယ်အဲ့ဒီမှာသူတို့စကားဆက်ပြီးတော့ဩရွှေမြင့်မြတ်ရုပ်ကြီးကတကယ့်ကိုရွှေရောင်းကိုတောက်ပြီးတော့ဝင်နေတာပဲလို့ပြောတယ်ညာဘက်ကလာတဲ့လူကအဲ့တော့ဘယ်ဘက်ကလာတဲ့လူဟာကိုယ့်လူမှားနေပြီငွေရောင်းဝင်တောက်နေတာဒါပဲကငွေရောင်းတောက်ရမှာလို့ရွှေရောင်းတောက်နေတာဆံငွေရောင်းတောက်နေတာရွှေရောင်းတောက်နေတာ ਨੇ အတင်းညင်းညာရင်လည်းရဖြစ်ကြတယ်အဲ့ဒီမှာဘာဖြစ်လဲဘာဖြစ်လဲဆိုပြီးတော့ဒီလိုဒီကြောင်းပဲမြင်းမြန်ကရွှေရောင်ငွေရောင်ညင်းညာတာလူတွေကအဲ့ဒီမှာထွက်ပြီးတော့ကြည့်တော့ဟုတ်တယ်ညာဘက်ကရွှေရောင်တုတ်တာတယ်ဘယ်ဘက်ကငွေရောင်တုတ်တာလဲတဲ့မြင်းမြန်ကဟုတ်လားနောက်တစ်ခါဒီမှာမြင်းဒါကြောင့်တခါတည်းညမှာသူ့အမြင်နဲ့သူမှန်းနေတာတည်းမရှိဘူးလားဟုတ်ပါဘူးအေးညင်းတယ်ဆိုတာတခါတလေပေးတတ်ပေါ့သူတော်ကောင်းတို့အစင်းမြင့်တဲ့အမြင်ကိုမြင့်တဲ့မြင့်တဲ့မြင့်တဲ့အမြင်ကိုမြင်ထားတဲ့လူတွေနှိမ့်တဲ့အမြင်မြင်တဲ့လူတွေညင်ယုံထုံးတာမရှိဘူး။ဟုတ်ရလား။မှန်ပါဗျာ။ဒီနေရာမှာမိသက်ပေါင်းသူတော်ကောင်းတို့ဟိုဆရာကြီးဘုရားရှင်ပြောတဲ့ရေးတဲ့ဆောင်းပါးလေးတစ်ခုကိုဦးသိန်းကောင်းထဲမှာပေါ်လာတယ်။အင်မတန်ကောင်းတဲ့ဆောင်းပါးပါဗျာ။ဆရာကြီးရဲ့ဉာဏ်အင်မတန်ကြီးတာပေါ့နော်။အမြင်များပြောင်းလဲခြင်းတဲ့။တချို့ဖတ်မှုရနေတယ်သိလား။အဲမှာဆရာကြီးကဘာပြောထားလဲဆိုတော့လောကမှာမြင်ခွင့်ရှုခွင့်ကတော့ဒါပဲဒါပေမဲ့မြင်တတ်တဲ့မျက်လုံးနဲ့မြင်တော့ကွာသွားရင်မြင်ပုံမြင်သည်မတူရတဲ့အကြောင်းကိုဆရာကြီးပြောထားတာအဲ့ဒီမှာသူကဘာပြောထားလဲဆိုတော့ဆိုကြပါစို့တဲ့လူကိုပဲတဲ့ပပင်စမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဒီနေ့ပပင်စဆိုတာတဏမာနဒိဋ္ဌိကိုပြောတာသိတယ်မို့လားတဏဆိုတာကလူကျင်တဲ့သဘောမာနဆိုတာကထောင်လာတဲ့သဘောဒိဋ္ဌိဆိုတာကမာတကားဆိုပြီးတော့အယူမှားတဲ့သဘောပေါ့နော်အဲ့ဒီတဏမာနဒိဋ္ဌိဆိုတဲ့ပမေစာမျက်လုံးနဲ့ကြည့်ရင်လူကိုကြည့်ပြီးတော့လူလို့မမြင်ဘူးတဲ့ဘယ်လိုမြင်လို့ဆိုတော့တထေးလို့မြင်တယ်ဆင်းရဲသားလို့မြင်တယ်တဲ့ဟုတ်လားတရုတ်လို့မြင်မယ်ကလားလို့မြင်မယ်ဗမာလို့မြင်မယ်ချမ်းသာတဲ့လူလို့မြင်မယ်ဆင်းရဲတဲ့လူလို့မြင်မယ်အပေါ်ရင်အယောင်အသွေးတွေကိုပဲမြင်သွားတာပေါ့ဒီနေ့ဒါလည်းမှန်တော့မှန်ဘူးလားသူ့အမြင်နဲ့သူမှန်တယ်နော်အဲ့ဒါတွေကတကယ်အမှန်တရားတော့မဟုတ်ဘူးပရိပါတိကသစ္စာလို့ခေါ်တာပေါ့ဟုတ်ရလားအေးအပေါ်ရင်အမှန်တရားတွေပေါ့လူကိုကြည့်ပြီးတော့လူလို့မမြင်ဘူးနော်လူကိုကြည့်ပြီးတော့တရားသူကြီးလို့မြင်မယ်တ
တရားခံလို့မြင်မယ်ရှေ့နေလို့မြင်မယ်လူမှအမျိုးမျိုးရှိဘူးလားရှိအဲ့ဒါတို့မြင်လို့ကတော့ပပ္ပိစမျက်လုံးတက်ပြီးတော့လူကိုကြည့်လို့ကတော့အဲ့ဒါလိုအမျိုးမျိုးပုံပုံကွဲပြားနေတာကိုမြင်ပြီးတော့ဘာပဲဖြစ်မလဲဆိုတော့ချစ်ချင်းမုန်းရင်ပဲဖြစ်မယ်တဲ့ချစ်ချင်းဆိုတဲ့ຢာကဖြစ်မယ်မုန်းရင်ဆိုတဲ့ဒေါသဖြစ်မယ်ချစ်ရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်တယ်မုန်းရင်လည်းပဲအန္တရာယ်ရှိတယ်ဒုက္ခရောက်တယ်ပပ္ပိစမျက်လုံးတက်ပြီးတော့လူကိုကြည့်တာလူလို့မြင်မဲနဲ့အမျိုးမျိုးပုံပုံတွေမြင်တယ်အဲ့ဒီမှာချစ်ချင်းမုန်းရင်ဆိုတဲ့မလိုလားအပ်တဲ့အကျိုးရလဒ်တွေထွက်လာတယ်နော်နောက်တစ်ဆင့်လူကိုပဲကြည့်မယ်တဲ့ဘယ်မျက်လုံးနဲ့ကြည့်မလို့ဆိုရမဇူမျက်လုံးနဲ့ကြည့်မယ်တဲ့ပြီးတဲ့ဘာမျက်လုံးနဲ့ကြည့်မယ်ရမဇူမျက်လုံးနဲ့ကြည့်မယ်အဲ့လိုရမဇူမျက်လုံးနဲ့ကြည့်ရင်တော့လူကိုလူလို့ပဲမြင်တယ်တဲ့ပြီးတဲ့လူကိုဘယ်လိုမြင်လဲလူလို့ပဲမြင်တယ်လူတွေဟာချမ်းသာခြင်းညာတွေဆင်းရဲဝိညာဉ်ညာတွေအတူတူပဲမော်လာလို့နော်လူတွေမှာတူလာတယ်များကြီးရှိတယ်လေဟုတ်လားအဲ့ဒါလိုလူကိုမြင်မတလုံးမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့လူကိုလူလို့မြင်ပြီးတော့ချစ်ချင်းမုန်းမြင်မဖြစ်ဘဲနဲ့မေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့မြင့်မြတ်တဲ့တရားတွေပဲဖြစ်လာတယ်တဘောကောင်းရလားနှစ်မျိုးရှိသွားပြီနော်မြင်ခွင့်ကတော့လူပဲနော်ဟုတ်နောက်တစ်ဆင့်လူကိုကြည့်တာလေတဲ့ဒါပေမဲ့သမာဓိမျက်လုံးနဲ့ကြည့်မယ်တဲ့ပေးတယ်ဘာမျက်လုံးနဲ့ကြည့်မယ်သမာဓိမျက်လုံးနဲ့ကြည့်မယ်အဲ့လိုသမာဓိမျက်လုံးနဲ့ကြည့်ရင်တော့လူကိုလူလို့လည်းမမြင်တော့ဘဲနဲ့အမျိုးမျိုးပုံပုံလည်းမမြင်တော့ဘဲနဲ့ရုပ်နဲ့နာမ်ပဲမြင်တယ်တဲ့ဟောပြီးတဲ့အစင်းမြင့်သွားတာနော်အမြင်ကဟုတ်လားမျက်လုံးမြင့်သွားတာလည်းမြင်ပုံမြင်နည်းကလည်းမြင့်မသွားဘူးလားမြင်ပါပါဘယ်လိုကိုရုပ်နဲ့နာမ်လိုပဲမြင်တယ်ပေါက်ပြန်တဲ့သဘောနဲ့အာယုံကိုသိတဲ့သဘောဒါပဲရှိတယ်လို့မြင်တယ်တဲ့အဲ့လိုမြင်တော့တော်တော်ကြီးသူကစင်ကြယ်ပြီဟုတ်လားဒါကြောင့်ဘေးသာကောင်းတော်ကောင်းတို့နေရာတည်တည်ဒေသာတည်တည်မျိုးမျိုးသောလူသားတွေအမျိုးမျိုးသောနေရာမှာအမျိုးမျိုးသောပုံစံနဲ့ညှင်းခုန်နေရတာပဲကြည့်လိုက်နော်ညင်းခုန်နေကြတာပဲနော်ဟုတ်လားအိမ်တွေမှာလည်းပဲမိသားစုချင်းချင်းညင်းနေကြတာမရှိဘူးလားရှိပါရဲ့ရှိတာဘောအသေးမွားလေးကိစ္စလေးနဲ့အသေးမွားမှုအကြီးကျယ်ကိစ္စနဲ့အကြီးကျယ်မှုဟာအရေးမကြီးတာနဲ့အရေးမကြီးလို့အရေးကြီးတာကြောင့်လည်းအရေးကြီးလို့အမျိုးမျိုးတော့ညင်းနေကြဘူးလားညင်းနေတယ်အဲ့ဒါကိုမြတ်စွာဘုရားကညင်းခုန်ညင်းကိုဘေးလို့ညင်ပြီးတော့မညင်းခုန်ညင်းကိုဘေးကင်းရာလို့ညင်ပြီးတော့တိုက်တွန်းထားတဲ့နှစ်ချက်ဘာတိုက်တွန်းလဲဆိုတော့တမက်ကညီညွတ်သောကိုစိတ်ရှိကြကုန်သည်ဟောတာဖြစ်ကုန်သောသခိလံပြည့်ပြည့်သောတရားရှိသည်ဟောတာဖြစ်ကုန်သောတဲ့ဆက်ဆံရေးဆိုတာအင်တန်ရေးကြီးရေဗျဟုတ်ရဲ့လားဆက်ဆံရေးအစင်မပြေဘူးဆက်ဆံမကောင်းဘူးဆိုစိတ်ချမ်းသာမှုမလွယ်ဘူးကုသိုလ်ဖြစ်ဖို့တောင်သိမ့်မလွယ်ဘူးအကုသိုလ်တွေများတယ်တွေးမိလိုက်တဲ့ကအကုသိုလ်ဖြစ်ရတယ်ဟုတ်ရဲ့လားဒါကြောင့်ကိုယ်နဲ့အနည်းဆုံးပတ်ဝန်းကျင်ကိုယ်နဲ့အဆက်ဆက်ဆုံးလူသားတွေနဲ့ကိုဟာညီညွတ်ဖို့ပြည်တယ်ဖို့မလိုဘူးလားလိုတယ်အဲ့လိုညီညွတ်ဖို့အတွက်မေတ္တာကြီးဖို့တော့လိုတာပေါ့နော်ဒါကြောင့်မြတ်စွာဘုရားကမေတ္တာတရားကြီးကြီးမားမားထားပြီးတော့ညီညီညွတ်ညွတ်ချစ်ချစ်ခင်ခင်ပြည်ပြည်လေးလေးပြောဆိုဆက်ဆံပေါင်းသင်းတရမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာပြီးလိုက်မညီညွတ်ရင်တော့အဲ့ဒါဒုက္ခအကြီးကြီးဖြစ်မှာနော်ဟုတ်ရဲ့လားဒါကြောင့်ညီညွတ်ဖို့အတွက်မငင်းဖို့လိုတယ်ကိုယ်စိတ်တည်ညီညွတ်ဖို့လိုတယ်ပြည်ပြည်တဲ့စကားရှိဖို့လိုတယ်အဲ့ဒါတွေဖြစ်ပေါ်ဖို့အတွက်မေတ္တာကြီးဖို့လိုပဲဟုတ်ရဲ့လားမေတ္တာဟာပေါင်းစည်းခြင်းသဘောဒေါသကကွဲပြားခြင်းသဘောဟုတ်ရဲ့လားကွဲပြားသွားရင်အစိမ့်စိတ်ပေါ်မှာဖြစ်သွားပြီးတော့ဘာအားမှမရှိတော့ပေါင်းစည်းနေမှာအားဆိုတာရှိတာဆိုကြပါစို့အင်မတန်အားကြီးတဲ့စင်တကောင်ကိုချီးတုပ်ထားနိုင်တဲ့ကျိုးအကြီးကြီးဟုတ်လားအဲ့ဒီကျိုးအကြီးကြီးကိုတမွတိုင်းဖြည်းပြီးတော့အလိမ့်လေးတွေဖြည်းပြီးတော့ချစ်ထားတာကိုဖြည်းပြီးတော့ကြည့်မယ်ဆိုရင်အင်မတန်သိငယ်တဲ့မြင်သာလေးကျိုးလေးတွေဘာလို့ထားတာလဲစုစည်းထားတာအဲ့ဒီစုစည်းမှုจิตလက်ခိုင်မှာအားကောင်းတဲ့အတွက်ကြောင့်ရှင်လိုအားကြီးတဲ့အကောင်ကိုတော့မလှုပ်အောင်တုတ်ထားနိုင်တယ်။တကယ်လို့လားအဲ့ဒီကျိုးဟာစုစည်းခြင်းจิตလက်ခြင်းမရှိတော့ဘူးဆိုရင်ပြိုကွဲသွားပြီဆိုရင်အဲ့ဒီကျိုးမှာအားဆိုတာရှိပါဦးမလား။မရှိပါဘူး။အားဆိုတာမရှိဘူးဆိုရင်သူ့ဘာကိုမှခိုင်မအောင်ခြိထားလို့ကျိုးရဲ့အလုပ်ကိုသူလုပ်နိုင်တော့မှမဟုတ်တော့ဘူး။ဟုတ်ရဲ့လား။ဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့ညီညွတ်ရင်းသည်မိသားစုအဆင့်ရက်ကွက်အဆင့်ဘိုးအဆင့်အဆင့်ထိညီညွတ်ရေးဟာမလိုဘူးလားမလိုရယ်မညီညွတ်ရင်မညီညွတ်တော့အကြီးကျယ်ဒုက္ခဖြစ်မှာပဲမြတ်စွာဘုရားမြင်တယ်နော်ဒါကြောင့်မလို့မညီညွတ်ခြင်းရဲ့အဖြစ်လို့ဥစဉ်တို့ပြောနေတာလေးတစ်ခုကိုပင်စန္ဒတိယက၅ပါးရှိတယ်လေအမေသက်တည်းအဖေသက်တည်းယဟနာသက်တည်းဖယားပြေသိမ့်တည်းအောင်လုပ်တည်းပြီးတော့ဘာလဲတော့တဏ္ဍာသင်ခွေတည်းအဲ့ဒီအနန္တရိယက၅ပါးကျွလို့မိရင်ဒုတိယဘဝတေကြပါ့အဝေစီဟုတ်ရဲ့လား
ဘလို့မှသူကူစားလို့မရဘူးဒုတိယဘဝဒီဘဝကူစားလို့မရဘူးအဲ့ဒီအဖြစ်တန်ကိုခံပြီးမှသာလေဒါသူ့ရဲ့အပြစ်ပြောင်းမှာပေါ့ဟုတ်လားအဲ့တော့ကြီးကျယ်တဲ့ပြဇာဏတရိယက၅ပါးထဲမှာတန်ခဗေဒကဆိုတဲ့တန်ခသင်းခွဲတဲ့ကံဒီအပြစ်အကြီးဆုံးပဲကိုယ်ပြခြင်းကိုဖြစ်စေတာမောက်ကြောက်စရာကောင်းလေဆိုတာဘာဖြစ်လို့ဆိုအမှုတို့ဒီအများကြီးဖြစ်လို့တောင်းလိုက်တောင်မကြည့်ညွတ်တော့ဘူးမုန်းသွားပြီရှစ်ခင်မှုစီလုံးမှုပြပြသွားပြီဆိုလို့ရှိရင်နောက်ပိတဲ့ရင်နောက်ဆက်တွဲအမှုတို့ဒီအများကြီးဖြစ်နိုင်တယ်ဟုတ်ရလားဒါကြောင့်မို့လို့ဒုတိယအတွဲတော့ငင်းခုံငင်းကိုဗါတဲ့တော့ဘေးလို့မြင်ပါတဲ့မငင်းခုံငင်းကိုဘေးကင်းခြင်းရဲ့အကြောင်းလို့မြင်ပါတဲ့အဲ့ဒါလို့မြင်ပြီးတော့သမက်ကညီညွတ်သောကိုယ်စိတ်ရှိသည်ဖြစ်၍သခိလာပြည့်ပြည့်သောတရားရှိသည်ဖြစ်၍ဘေးကင်းတဲ့နေနည်းနဲ့နေကြရပေတဲ့ဟုတ်ရလားဒါကြောင့်ဘေးတပေါင်းတော်ကောင်းတို့ဘဝမှာအင်မတန်အတွေ့များတဲ့သဘောတရားတွေကိုဒါဦးဇင်းတို့ပြောနေတာနော်ပထမပြောလိုက်တာကပြင်းရည်ခြင်းသည်ဘေးဒုတိယပြောလိုက်တာကငင်းခုန်ခြင်းသည်ဘေးဘေးဘယ်နှမျိုးလဲနှမျိုးအဲ့တော့ပြင်းရည်ချင်းဘေးကလွတ်ချင်တယ်ဆိုရင်လုံလဝရိယဖြေရမယ်။ငင်းကုန်ရင်ဘေးကလွတ်ချင်တယ်ဆိုရင်မေတ္တာတရားကြီးကြီးမားမားနဲ့ညီညွတ်သောကိုယ်စိတ်ပြည့်ပြည့်သောတကားရှိသည့်ဖြစ်ပြီးမငင်းကုန်ပဲနေရင်ငင်းကုန်ရင်ဘေးကလွတ်မယ်။ဟုတ်ရလား။ဒါကြောင့်ဘေးတပေါင်းသူတော်ကောင်းတို့ဒုတိယအတွဲငင်းကုန်ရင်ဟုတ်ရလား။အေးအဲ့တော့ဒီလိုတတိယကထာဆက်ပြီးတော့သွားကြရအောင်နော်။တတိယကထာကတော့အခြေခံအကျဆုံးဘေးပေါ့ဗျာ။ပါပြောတာလဲဆိုတော့ပမာဒံဘုရားတော်ဒိတဝါအပမာဒင်ဇခေမတော်ဘာဝေထထင်ကိကံဘိကံဧတံဗုဒ္ဓနုတံတိပမာဒံမိလျောခြင်းကိုဘုရားတော်ဘေးဟု၍ဒိတဝါရှုမြင်ညကုန်နေဖြစ်၍အပမာဒင်ဇမမိမလျောခြင်းဆိုတဲ့တရားကိုတော်ခေမတော်ဘေးကင်းခြင်းကိုဖြစ်စေတဲ့သောအရာဟု၍ဒိတဝါရှုမြင်ညကုန်နေဖြစ်၍ဘာဝေထထင်ကိကံမကံအထင်ကိကံအင်္ဂါ၈ပါးနဲ့ပြည့်စုံသောမကံမခင်ကိုဘာဝေထပွားများကြကုန်လောဧသာဤဒီကဗုဒ္ဓံတို့သာသနိဘုရားမြတ်စွာတို့ရဲ့ဆုံးမသာသနာတော်မြတ်ပါပေ၏တဲ့မိမလျော့ခြင်းကိုဘေးလို့သိမြင်ရပြီမမိမလျော့ခြင်းကိုတော့ဘေးကင်းခြင်းကိုဖြစ်စေတဲ့အရာလို့သိမြင်ရပြီတဲ့အဲ့ဒါလို့မိမလျော့ခြင်းကိုဘေးလို့ရှုမြင်ပြီးတော့မမိမလျော့ခြင်းကိုဘေးကင်းရလို့ရှုမြင်ပြီးတော့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မက္ခင်၈ပါးကိုပွားများကြရမယ်တဲ့အဲ့ဒါမြတ်စွာဘုရားတို့ရဲ့အဆုံးအမပါပဲတဲ့ဟုတ်ရလားအဲ့တော့ဦးဇင်းတို့ပမာဒဆိုတဲ့မိမလျော့ခြင်းဘေးကတော့အရေးအကြီးဆုံးနဲ့အဓိကအကျံဆုံးအန္တရာယ်အရှိဆုံးဘေးပေါ့ဘာဖြစ်လို့လဲဆိုတော့သောတော်ကပြည့်ခြင်းဆိုတဲ့ဘေးငင်းကုန်ခြင်းဆိုတဲ့ဘေးအဲ့ဒီဘေးတွေဟာပမာဒဆိုတဲ့ဘေးလျော့ခြင်းဆိုတဲ့ဘေးကိုအခြေခံပြီးတော့ဖြစ်တာဟုတ်ရဲ့လားပမာဒဆိုတဲ့ဘေးလျော့ခြင်းမရှိဘူးဆိုလို့ရှိရင်အဲ့ဒီပြင်းရည်ခြင်းဘေးညှဉ်းကုန်ခြင်းဘေးတွေဖြစ်ပါမလားမဖြစ်ဘူးဗျာနော်မမိမလျော့မပေါ်မဆသတိတရားရှိနေမယ်ဆိုရင်အဲ့ဒီဘေးတွေပဲဖြစ်ပါမလားအဲအဲ့ဒီဦးဇင်းတို့ကောသံဘီဒီမှာယဟန်နေညဉ့်ညခုံရတာကိုယ်ကြပြားကြတာကိုအကြောင်းပြုပြီးတော့ဟောထားတာလေးတွေရှိတယ်ဗျာဟောဒီလောကကြီးမှာငါတည်ရလိမ့်မယ်လို့မသိတဲ့ပုဂ္ဂိုလ်တွေဟာညင်ကြတာလေတဲ့ငါတည်ရလိမ့်မယ်လို့သိတဲ့ပုဂ္ဂိုလ်တွေဟာညင်ခုံညင်ကိုညင်အေးစေကြတယ်တဲ့တည်ခြင်းတရားကိုမမေ့တဲ့ပုဂ္ဂိုလ်ဟာမညင်ဘူးဆိုတဲ့အဓိပ္ပာယ်ပြောချင်တာကပမာဒမေ့နေလို့ရှိရင်ညင်ခုံညင်ပေးလည်းဖြစ်မှာပဲပြင်းရည်ခြင်းပေးလည်းဖြစ်မှာပဲဒါကြောင့်မေ့လျော့ခြင်းဆိုတဲ့ဘေးကနေလွတ်ကင်းအောင်မမေ့မလျော့ခြင်းဆိုတဲ့ဘေးကင်းရကိုကျန်ဆောင်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့တတိယအတွဲကတော့မင်းလျော့ခြင်းနဲ့မမင်းမလျော့ခြင်းအဲ့ဒါကိုဦးဇင်းတို့ဘေးကင်းအောင်နေတဲ့ဖို့ဘေးမဖြစ်အောင်နေတဲ့ဖို့မင်းလျော့ခြင်းရဲ့အပြစ်အနာစာကိုလည်းသိဖို့လိုတာပေါ့နော်မင်းလျော့ခြင်းဟာဘလောက်ကြီးကျယ်တဲ့အပြစ်ရှိတယ်လဲဆိုတာဟိုပြောတယ်ကအများကြီးရှိပြီလို့ထိရောက်တာလေးတစ်ခုကိုဦးဇင်းတို့ပြောကြည့်ခြင်းနဲ့ဟုတ်ရလားမင်းလျော့ခြင်းရဲ့အပြစ်ရေကေစီအာဟုတလံဓမ္မသဗ္ဗေတိပမာဒမူလကံအဲ့ဒီကဘာလဲဆိုတော့အကုသိုလ်တရားမှန်တယ်မြမကောင်းမှုယုံညံ့မှုတရားမှန်တယ်မြပမာဒဆိုတဲ့မိလျော့ခြင်းကိုအခြေခံပြီးတော့ဖြစ်ကြတာတဲ့သဘောပေါက်ရဲ့လားအေးမိနေရင်တော့မကောင်းမှုအကုသိုလ်တွေအကုန်လုံးဖြစ်နိုင်တယ်အကုသိုလ်တွေအကုန်ဖြစ်နိုင်တယ်ဆိုရင်တော့ဆင်းရဲတွေအကုန်ဖြစ်နိုင်တယ်လို့ပြောတာနဲ့တူတူပဲ
ဘုရားဆိုဆင်းရဲမှုအစင်မပြေမှုအမျိုးမျိုးသောဒုက္ခတွေဟာအကုသိုလ်ကိုအခြေခံပြီးတော့ဖြစ်ကြတာပဲပေါ့လား။နော်ဒုက္ခဆိုတာအကုသိုလ်ကြောင့်ဖြစ်တာအကုသိုလ်ဆိုတာအခုဒီမှာပြောထားတယ်အပမာဒနဲ့ပမာဒကိုအခြေခံပြီးတော့ဖြစ်တာ။ဟုတ်ရဲ့လား။ဒါကြောင့်မင်းအနေနဲ့အကုသိုလ်မျိုးစုံဖြစ်လိမ့်မယ်အကုသိုလ်မျိုးစုံဖြစ်ရင်ဆင်းရဲမျိုးစုံဖြစ်လိမ့်မယ်ဘေးမျိုးစုံဖြစ်လိမ့်မယ်။နော်။ဒါကြောင့်မင်းလျော်ခြင်းဒီကြောင့်ဆရာမကောင်းဘူးလား။ကောင်းတယ်။မမင်းမလျော်ခြင်းကြတော့အဲ့လိုမဟုတ်ဘူးသူနဲ့ဆန်းကျင်ပဲ။ရေကြီးစီကုသလာဓမ္မသဗ္ဗေတိအပမာဒမူလကံမမိတ်မလျော့ခြင်းဆိုတဲ့တရားသည်ကုသိုလ်တရားမှန်တယ်မျှတို့ရဲ့အခြေခံပါပဲတဲ့မမိတ်ရင်ကုသိုလ်တရားတွေဖြစ်မယ်ပေါ့ဟုတ်ရဲ့လားဒါကြောင့်မမိတ်မလျော့မပေါ်မဆဆိုတဲ့တတိတရားဟာအရေးကြီးဘူးလားအရေးကြီးတယ်မမိတ်ဖို့အင်္ဗဒအရေးကြီးတယ်ဒါကြောင့်ဦးဇင်းတို့ပေးတဲ့ပေါင်းသူတော်ကောင်းတို့လည်းသိပါတယ်လေနေတိုင်းနေတိုင်းမြတ်စွာဘုရားဟောတဲ့တရားဒီမမေ့ဘူးဆိုတာနေတော့ပါလေပေါ့လားပါတယ်နော်ဒုလဘတရား၅ပါးဟောပြီးတော့မမေ့ဘူးပဲဟောတာပဲပေါ့လားနော်လူဖြစ်ဆိုတာရခဲ့တယ်မြင့်မြတ်စင်ကြီးတဲ့သာသနာဆိုတာတွေ့ခဲ့တယ်ဘုရားအဖြစ်ပေါ့နော်ဘုရားဆိုတာပွင့်ခဲ့တယ်လူဖြစ်ဆိုတာရခဲ့တယ်ဟုတ်ရလားယုံကြည်မှုသရတရားဆိုတာရှိခဲ့တယ်ယဟန်အဖြစ်ဆိုတာရခဲ့တယ်အထူးသဖြင့်တော့သူတော်ကောင်းတရားနာယူဖို့ဆိုတာအင်မတန်ဖြစ်ထောင်ဖြစ်ခဲ့ကိစ္စပါဆိုပြီးတော့ဖြစ်နိုင်ခဲ့တဲ့ဒုံလဘရပ်နိုင်ခဲ့တဲ့ဒုံလဘတရား၅ပါးမဟုတ်ဘူးလားဟုတ်တယ်အဲ့ဒီတရားတွေဟောပြီးတော့အဲ့ဒီရခဲ့တဲ့တရားတွေဆုံးနေတဲ့အခါကျုံနေတဲ့အခါမှာမမင်းမလျော့မပေါ်မဆတတိတရားနဲ့မြင့်မြတ်ဆင်ကျင်တာကိုလွတ်လိုက်ဖို့ကုသိုလ်တရားတွေကိုပြည့်စုံအောင်ကြိုးစားလိုက်ဖို့ဒုက္ခတွေကလွတ်အောင်ယုံလိုက်ဖို့ဒုက္ခတွေနဲ့ပြည့်စုံအောင်ကြိုးစားလိုက်ဖို့မလိုဘူးလားလိုတယ်အဲ့ဒါမမင်းမလျော့မှုမှာအခြေခံနေလားဆိုကြပါစို့ဒါကမှလို့ဦးဇင်းတို့ဒီလောက်အဖို့တန်တဲ့အခြေအနေကောင်းဒီလောက်အဖို့တန်တဲ့အခွင့်အရေးဒီလောက်အဖို့တန်တဲ့လူ့ဘဝကိုရနေတဲ့အခိုက်မှာမေ့နေလို့မသိမ့်ဘူးဆိုတဲ့အတွေးကိုအချိန်ကကြာကြာတွေးလိုက်ရတယ်။ဆရာမဆိုဒီကမှလို့ဦးဇင်းတို့အခုအသိဉာဏ်ရှိတဲ့လူသားတယောက်ဖြစ်နေရှင်သန်ခွင့်ရတယ်။အင်တာနက်ကိုကြည့်တယ်။လောကကြီးမှာသတ္တဝါတွေအများကြီးရှိတယ်။အထူးသဖြင့်တော့အပေပုံသားတွေကများတာပဲ။နော်ဟောဒီသဏ္ဍာန်လောကကြီးမှာဒုက္ခိပုံသားဆိုတာနည်းနည်းလေးရဒုက္ခိပုံသားတွေပဲများတယ်အဲ့တော့များတဲ့သတ္တလောကကြီးထဲမှာကိုယ်စီသိတဲ့သိလိုက်တာကိုသိနိုင်ခွင့်ရှိတယ်အသိဉာဏ်နဲ့ပြည့်စုံတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်ဒီအခြေအနေကောင်းလေးကိုအချီးဒီဖြုံးဒီမဖြစ်တဲ့ဘူးဆိုတာကိုပြောခြင်းလို့ဒါကိုပြောနေတာနော်ကိုယ်စီသတ္တဝါအမျိုးမျိုးနှိမ့်ကြတဲ့သတ္တဝါအမျိုးမျိုးရှိတဲ့အနေမှာကိုယ်စီမြင့်မြတ်စင်ကြယ်တဲ့အသိဉာဏ်နဲ့ပြည့်စုံတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်နောက်ထပ်တစ်ဆင့်တက်ပြီးတော့တွေးပါဟုတ်လူမရိုးရိုးလူမဟုတ်အင်မတန်မှန်ကန်တဲ့ပြည့်စုံတဲ့ဒုက္ခတွေကိုကြည်လင်သွားစေနိုင်တဲ့ချမ်းသာဒုက္ခနဲ့ပြည့်စုံအောင်နိလန်ကောင်းတွေကိုညွှန်ကြားပေးနိုင်တဲ့ဘုရားမြတ်စွာသာသနာရဲ့အတွင်းမှာကိုသည်လူလန်ဖြစ်ရတယ်လူမရိုးရိုးလူမဟုတ်ဘူးလို့ဦးဇင်းပြောလိုက်တယ်နော်ကိုမြင့်မြတ်ရှင်တယ်ဆိုရင်စိတ်တော်မြင့်မြတ်နိုင်ခွင့်ရှိတဲ့အခွင့်အရေးအပြည့်အဝရှိတဲ့လူသားတယောက်ပြည့်တဲ့မြင့်မြတ်ရှင်တယ်ဆိုတာကလူမြတ်ဘုရားအခရင်ဆုံးပဲအဲ့ဒီအခရင်ဆုံးမိစ္ဆာတွေမတင်ကြားရဲနဲ့တက်ဖို့ဆိုတာဘယ်လိုမှဖြစ်နိုင်တာကျန်တဲ့ဟုတ်လားအဲ့တော့တကယ်ကြည့်ဖို့သံဃာဝတ်ကလွတ်ဖို့မြင့်မြတ်ဖို့စင်ကြယ်ဖို့ဆိုတဲ့တကယ်အရေးကြီးတဲ့အဓိကကျတဲ့တန်ဖို့အကြီးဆုံးအရာကြီးကိုရကျင်နေဆိုရင်တင်ကြားမှုမပါဘဲနဲ့ရနိုင်မှာလားမရနိုင်ဘူးအဲ့ဓာရီဖြစ်ဖို့အတွက်အပြည့်အစုံသင်ကြားပေးတာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးကဟုတ်လားအဲ့လောက်ကောင်းတဲ့အခြေအနေဒါကမှလို့ဦးဇင်းတို့ရန်ထားတယ်တတ္တဝါတွေအများကြီးရှိတဲ့သူတမင်ယုံညံ့တဲ့တတ္တဝါတွေအများကြီးရှိတဲ့လောကကြီးထဲမှာကိုယ်ဒီအသိဉာဏ်ရှိတဲ့မြင့်မြတ်စင်ကြယ်ဖို့ကိုလုံနိုင်ခွင့်ရှိတဲ့လူသားတစ်ယောက်ဖြစ်နေရှင်သန်ခွင့်ရတယ်ပထမအချက်ဟုတ်လားအဲ့လိုလူသားဖြစ်တဲ့နေရာမှာတောင်မှရိုးရိုးလူသားဖို့ဖြစ်နေတန်ရှင်းစင်ကြယ်တဲ့အဆုံးမကောင်းသာသနာရဲ့အတွက်မှာကိုသည်လူဖြစ်ရတယ်။ဒီလောက်ကောင်းနေတဲ့အခြေအနေကိုဘာမဟုတ်တဲ့ကိစ္စတွေအတွက်နဲ့ကုန်ခန်းစေသင့်ပါလားလို့စဉ်းစားတယ်မို့လား။စဉ်းစားတယ်။ဒါကြောင့်ဘုရားတော်သူတော်ကောင်းတို့တေချာပေါက်ပျက်စီးသွားမယ်။တေချာပေါက်ဆွတ်လွတ်ထားခဲ့ရမယ်။တသက်စာမျှတာခိုင်မာတယ်လို့ပြောလို့ရတယ်။တချို့ຢာတွေဆိုတသက်စာတော့မခိုင်မာပါဘူးနော်။အဲ့လိုတေချာဖို့ပျက်စီးသွားမယ့်အရာတွေအတွက်နဲ့မေ့လျော့နေခြင်းဒီမသင့်လို့ဦးဇင်းတို့ကျမ်းစာတွေထဲမှာတော့အဲ့လိုပြောထားတာရှိတယ်။ဟုတ်ရဲ့လား။ဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့
ကိုယ့်ရဲ့ရစားတဲ့ဘဝရဲ့တန်ဖိုးဘာသာတရားရဲ့တန်ဖိုးကိုအသေးစိတ်သိမြင်နိုင်အောင်ကြိုးစားပြီးတော့ဒီဘဝဒီတန်ဖိုးနဲ့ထိုက်တန်တဲ့အလုပ်တွေကိုငါလုပ်မယ်လို့ဒီလိုစဉ်းစားပြီးတော့မမိမလျော့မပုတ်မဆကြိုးစားကြဖို့မလိုဘူးလားလို့လေဟုတ်ရဲ့လားအေးမိနေပဲဆိုရင်တော့ပိဋကပေါင်းသူတော်ကတော့ဒုက္ခတွေနဲ့ကြံနေခဲ့မှာပဲဘုရားတို့ဓမ္မပဒပါဠိတော်မှာမြတ်စွာဘုရားဟောထားတာလေးအခုရှိတယ်အပမတောပပတိတုသုတ်တေတုဘဟုဇာကရောအပလသောဝတိကသောဟိတဝါယာတိသူမေရသောဒီကထာလေးအဓိပ္ပာယ်တော်ကောင်းနေကြမေ့တဲ့လူနဲ့မမေ့တဲ့လူဆိုတာတဲ့အိတ်နေတဲ့လူနဲ့နိုးနေတဲ့လူတို့မှာချရည်တဲ့အိတ်နေတဲ့လူဟာဓမ္မတော်စဉ်းစားကြည့်အသေးကောင်းလို့ပဲဟုတ်ရဲ့လားဘာတုတ်တယ်မို့ကြီးပွားမှုဘာလို့မှသူမလုပ်နိုင်ဘူးဒီတိုင်းနေရတော့ဒါကြောင့်မြတ်စွာဘုရားကအိပ်ပျော်ရင်းကိုဘဝရဲ့ညုံနေတဲ့အချိန်လို့ပြောတယ်။ဘာအကျိုးမှမရှိဘူးပေါ့။အလုပ်တွေလုံးဝလုပ်ပင်မလုံးလို့မဖြစ်မနေခန္ဓာကိုယ်ကြီးကလိုအပ်လို့အနာယူလို့သာယူနေရရတာအိပ်ပျော်ရင်းမှာဘာအကျိုးကျေးဇူးမှမရှိဘူး။မေ့လျော့ခြင်းဟာအိပ်ပျော်ခြင်းနဲ့တူတယ်။ဘာအကျိုးမှမရှိဘူး။မမေ့မလျော့ခြင်းဒီလိုချားခြင်းနဲ့တူတယ်။ဘာမဆိုဖြစ်နိုင်လဲ။မမေ့မလျော့ခြင်းဒီလိုချားခြင်းနဲ့တူတယ်။နိုးနေတဲ့လူနဲ့အိတ်နေတဲ့လူကွာသလိုမေ့တဲ့လူနဲ့မမေ့တဲ့လူကွာလေတဲ့အဲ့ဒီမှာဗာဆက်ပြီးတော့ပြောတာလို့ဆိုတော့မမေ့မလျော့မကောမဆတတိတရားရှိတဲ့ပုဂ္ဂိုလ်ဒီမေ့လျော့နေတဲ့ပုဂ္ဂိုလ်ကိုဆင်းရဲလာတဲ့သံဃာထဲမှာခြံထားခဲ့ပြီးတော့သူဟာမျက်မျက်ရာကိုသွားလိုက်မေးတဲ့ဥပမာအင်မတန်အားကောင်းတဲ့အင်မတန်လှည့်မြန်တဲ့အစွမ်းတတိနဲ့ပြည့်စုံတဲ့အာဇာနည်တိမ်တော်မြင်းသည်အားမရှိတဲ့မြင်းပိတ်မြင်းလိန်ကိုခြံထားခဲ့တယ်လို့ပြောတဲ့ဘုရားလေးရဲ့ပြင်မြင်ကြီးမြို့နဲ့တစ်ခနဲ့နေအောင်သွားလိုက်ပါဟုတ်လားဒီကဘာဖြစ်နေတော့အားမရှိဘဲနဲ့ပိတ်ပိတ်လိမ့်လိမ့်ရှူနာဆိုင်ကုန်ကြံနေရမှာဟုတ်ရဲ့လားမေ့တဲ့လူနဲ့မမေ့တဲ့လူကအဲ့လောက်ကွာတယ်လို့မြတ်စွာဘုရားဟောထားနော်ဒါကြောင့်မမေ့မလျော့ခြင်းကိုကြိုးစားအထောက်ဖို့မလိုဘူးလားမလိုရင်မမေ့မလျော့ခြင်းဆိုတာတကယ်စင်စစ်အခုနကထိုက်တန်တဲ့ယနာပစ္စည်းလို့တန်ဖိုးကြီးတယ်လို့နားလည်ထားတတ်တယ်ဟုတ်ရဲ့လားမြတ်စွာဘုရားပဲဟောထားတာပါအဲ့ဒီဥပမာကသမားရမနုယုံစံတိပန္လာတုံမေတိနောဇနာအပမတင်းစမေရာဝေဒနာတိထံဝရကတိအပြည့်ဉာဏ်ရှိမိုက်တဲ့ပုဂ္ဂိုလ်တွေဟာမေ့လျော့ဖို့ပဲအားထုတ်နေကြတာလေသိလားအတိမရှိတဲ့လူတွေကမေ့ဖို့ပဲအားထုတ်နေကြတာမေ့ရင်းနဲ့မေ့တဲ့အကြောင်းကိုပဲဖမ်းနေတာပေါ့ဆိုကြပါစို့မေ့လျော့ခြင်းဒီနောက်ထပ်မေ့လျော့ဖို့အတွက်အကြောင်းတစ်ခုဖြစ်တတ်တယ်ဒီစကားကိုနားလည်ဖို့နည်းနည်းတော့အသေးစိတ်ပြောဖို့မှဖြစ်မယ်ဟုတ်လားမေးလျော့ခြင်းဒီပင်နဲ့မေးလျော့ခြင်းရဲ့အကြောင်းဖြစ်တတ်တယ်။နော်။ကိုကဆွေးကြပါစို့။ဒီအကုသိုလ်တရားတွေကိုဖယ်ရှားဖို့ကုသိုလ်တရားတွေကိုကြိုးစားဖို့ဒါကိုမေ့နေတဲ့အခြေမျိုးမှာဒီပြင်အပြည့်မရှိတဲ့ကိစ္စတွေကိုလုံမှန်းခြင်းနဲ့ဟာအဲ့ဒါတွေတော့ပဲဆင်ခဲဆင်ခဲဆက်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 လှုပ်ရင်းနဲ့မေ့ခြင်းဒီပင်နဲ့ထက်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 မေ့ဖို့ရအကြောင်းကိုဖန်လာတဲ့သဘောမျိုးဟုတ်ရဲ့လား။အဲ့တော့မိုက်တဲ့ပုဂ္ဂိုလ်တွေဟာအပြည့်မရှိတဲ့ပုဂ္ဂိုလ်တွေဟာအဲ့လိုပဲမေ့ဖို့အတွက်ပဲအဖန်ဖန်ကျူစားနေတာတဲ့ဉာဏ်ရှိတဲ့အသိရှိတဲ့ပုဂ္ဂိုလ်ဒီဒီသားနဲ့မမေ့မလျော့ခြင်းကိုတစ္ဆံဒဏဝရခတိနော်ဒဏတစ္ဆံဝရခတိမြင့်မြတ်တဲ့အဖို့တက်ကထိုက်တန်တဲ့ယန္တနာပစ္စည်းကိုစောင့်ရှောက်တယ်လို့ပြောစောင့်ရှောက်ကြတာတဲ့ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့မမေ့မလျော့မပေါ်မဆတတိတရားအရေးမကြီးဘူးလားအရေးကြီးတယ်မေ့နေရင်တော့အကုသိုလ်မျိုးစုံဖြစ်ပြီးတော့မေးမျိုးစုံတက်မှာပဲမမိမလေးရောမပေါ်မဆနေပဲဆိုရင်တော့ကုလိုမျိုးစုံဖြစ်ပြီးတော့အကုလိုမျိုးစုံကိုဖယ်ရှားပြီးတော့ဘေးကင်းရာကိုရောက်ပါပဲဟုတ်ရဲ့လားဒါကြောင့်မမိမလေးရောမပေါ်မဆနေဖို့အရေးကြီးပါလေဒီနေရာမှာဦးဇင်းတို့မမိမလေးရောမပေါ်မဆနေဖို့ဆိုရင်လည်းမမိလေးရောချင်းရဲ့အပြစ်မမိမလေးရောချင်းရဲ့အကျိုးကျေးဇူးတွေကိုနားလည်ဖို့လည်းလိုပဲအဲ့ဒါကိုနားလည်ရင်နားလည်သလောက်မမိမလေးရောကိုကြိုးစားမယ်မမိရောရောနေတဲ့အကျင့်တွေကိုဖျောက်မယ်ပေါ့ဟုတ်ရဲ့လားအဲ့ဒီတော့ဦးဇင်းတို့မေးလျော့ခြင်းရဲ့အပြစ်အနာစာမမေးလျော့ခြင်းရဲ့ဂုဏ်ကျေးဇူးကိုနှိုင်းရှင်ပြီးတော့ပြထားတဲ့ဂါထာလေးတစ်ပုဒ်ဦးဇင်းတို့ပြောနေကြပါမယ်တော်တော်ကြိုက်တယ်ဒကာတော်မတို့လည်းကြားမှုပြီးသားပါဒီဂါထာလေးကြားမှုနာဝအင်မတန်များတယ်ဒကာထာမ၄ပါးသာပဲရှိတယ်အဲ့ဒီ၄ပါးသာထဲနဲ့တကယ်ကြည့်ပြီးအောင်ပြောနိုင်တယ်မေးလျော့ခြင်းရဲ့အပြစ်မမေးလျော့ခြင်းရဲ့အကျိုးကျေးဇူးနောက်ပါပြောထားတယ်ဆိုတော့ဦးဇင်းရုပ်ပြလိုက်ရင်တော့ဒီဂါထာလေးကိုဒဂါရမတို့ရဲ့နှုတ်ထဲမှာရှိကောင်းရှိပါလိမ့်မယ်ဟုတ်လားအပမတော်အမတံပတံပမတော်မိစုနောပတံအပမထာနမိယန္တိရေပမထာယထာမတာတဲ့ရဘူးတဲ့ဟောလာဒီကထာလေးဟင်
ကဘာကြီးကိုအလင်းတက်ရစီတဲ့ခါထားတဲ့နော်တိရိဓမ္မတော်ကမင်းကြီးဆန္ဒတော်ကမင်းကြီးဘဝတိရိဓမ္မတော်ကမင်းကြီးမဖြစ်ခင်ပေါ့ဟုတ်လားနော်တဘောလေးကိုပဲသူကကြမ်းတမ်းတဲ့မင်းချက်သေးရှိတဲ့မင်းလို့နာမည်တွေကမျိုးမျိုးရတာပေါ့အဲ့ဒါသူ့ရဲ့သူဖြစ်တဲ့ဒီရောဒသာမဏေကဒီဃာထာလေးကိုဟောလို့တိရိဓမ္မတော်ကမင်းကြီးကတိရိဓမ္မတော်ကမင်းကြီးရဲ့လို့တိုင်းပြုပြည်ပြုသာသနာပြုလူသားတွေအတွက်အကျိုးများတဲ့ကဘာလောကဓာတ်ကြီးကိုဘုရားမြတ်စွာသာသနာတွေကျင့်ပြတ်အောင်ပြုနိုင်ခဲ့တဲ့မင်းတစ်ပါးအဖြစ်ကိုရောက်သွားတာဒီကထာလေးရဲ့ကျေးဇူးပေါ့နော်နောက်ပြီးတော့ဦးဇင်းတို့အရှင်အရဟံကအနောဒသာမင်းကြီးကိုဒီကထာလေးကိုဟောလို့အကြီးကြီးတွေကိုကိုယ်ဝယ်နေရကနေပြီးတော့ထေရဝါဒဘုရားသာသနာထွန်းမအောင်ကြိုးစားခဲ့တာဒီကထာလေးရဲ့ကျေးဇူးပေါ့ဟုတ်ရလားဒါကြောင့်ဒီကထာလေးကိုဦးဇင်းတို့အင်မတန်မြတ်လို့ပါတယ်အပမတော်အဝတံဗတံပမတော်မိစုနောဗတံအပမတ္ထာနာမိယံတိရေပမတ္ထာယထာမတ္တာဒါလေးကိုဦးဇင်းတို့ဒီကုန်းကျုပ်နည်းနည်းလေးရှင်းပြရရင်နော်မိမိတရားရောပုပ္ပဆာသနေတဲ့အဖြစ်တွေကိုတတ်နိုင်နေမြဖြောင်းနိုင်ဖို့မမိမလေးရောမပုပ္ပဆာနေနိုင်ရဖို့တွန်းအားပေးစီဖို့အတွက်ဒီကဒါလေးကိုရှင်းပြရရင်ဟုတ်လားအပမတ္ထာမမိမလေးရောမပုပ္ပဆာနေဆိုတဲ့တတိတရားသည်အမတံပဒမတိယနိဗ္ဗာန်ရဲ့အကြောင်းပါပေသည်အပမန္တဆိုတဲ့မမိမလျော့ခြင်းဒီမတေယာနိဗ္ဗာန်ရခြင်းရဲ့အကြောင်းတဲ့စိတ်ထဲမှာတေးပြီးတော့မှတ်ထားလိုက်ပါနော်ပမာတော်မေဇုနောဗရံပမာတော်မိလျော့ခြင်းဆိုတဲ့သဘောတရားကတော့မေဇုနောဗရံအဖန်ပန်းသိခြင်းရဲ့အကြောင်းတရားပါပဲဒီဟုတ်မိလျော့ခြင်းကတော့သိခြင်းရဲ့အကြောင်းတဲ့မမိမလျော့ခြင်းကတော့မသိခြင်းရဲ့အကြောင်းတဲ့မဆက်ကျင်ဘူးလားဆက်ကျင်တယ်နော်မမိမလေးကမပေါ်မဆန့်နေမှကုသိုလ်တရားတွေပြည့်စုံပြီးတော့အဲ့ဒီကုသိုလ်တရားတွေရင့်ကျက်လာပြီးပြည့်စုံလာပြီးဆိုတော့မှမဲ့ညာဘုံညာရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးတော့ဒုက္ခကတိငြိမ်းရမှာသိခြင်းကလွတ်ကျပါဟုတ်ရမို့လားဒါကြောင့်မမိခြင်းသည်ကုသိုလ်ကောင်းမှုတွေကနေတစ်ချက်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တဲ့အတွက်ကြောင့်မသိရာကိုရောက်စေတတ်တဲ့မသိတတ်တဲ့သဘောတရားနော်နိဗ္ဗာန်ဆိုတာကုသိုလ်တွေစုံမှရမှာတော့လေခိုင်းမှိုင်းများအထူးသဖြင့်လောကုတ္တရာကုသိုလ်ရမှာနိဗ္ဗာန်ကိုမျက်မှောက်ပြုလို့ရတာပေါ့လားဟုတ်ရဲ့လားအေးအဲ့ဒါလိုကုသိုလ်မျိုးစုံဆိုတာကလည်းမမိမလျော့ခြင်းကိုအခြေခံမှဖြစ်နိုင်တာပေါ့လားမမိမလျော့ခြင်းရှိရင်ကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံဖြစ်ရင်နိဗ္ဗာန်ကိုမျက်မှောက်ပြုရမယ်နိဗ္ဗာန်ကိုမျက်မှောက်ပြုရရင်တော့အနည်းဆုံးသောတာပတိပညာပူဇော်လုံးနဲ့မျက်မှောက်ပြုရတယ်ဆိုရင်ဟိုပဲခုနှစ်ဘဝလောက်သေပြီးရင်နောက်ထပ်သေတဲ့အကြောင်းရှိတော့အရဟတမညာအရဟတပူဇော်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဆိုရင်တော့ဒီဘုရားသုတိရဲ့ခြေမှမှာနောက်ထပ်သေးတဲ့အကြောင်းရှိတော့ဒါကြောင့်မမိမလျော့ခြင်းဒီကုသိုလ်ကောင်းမှုတွေပြည့်စုံရာကနေတစ်ချက်နိဗ္ဗာန်ကိုမျက်မှောက်ပြုစေတဲ့အတွက်ကြောင့်မသေးခြင်းရဲ့အကြောင်းနဲ့ဟုတ်ရလားမိလျော့ခြင်းကြတော့အဲ့လိုမဟုတ်မိလျော့ခြင်းကြတော့အကုသိုလ်တွေကိုဖြစ်မယ်မိလျော့ရင်အကုသိုလ်ဖြစ်မှာပေါ့ဘဝရဲ့တန်ဖို့ဘာသာရဲ့တန်ဖို့နားမလဲမိမိရောရောကိုယ်ဝဆန်းစားလိုပဲနေသွားမယ်ဆိုရင်တော့အကုသိုလ်မျိုးစုံဖြစ်မယ်ကုသိုလ်မျိုးစုံနဲ့လိုရင်းမင်းအဲ့ဒီတော့သံသယာမှာအဖာပါခန္ဓာတွေရပြီတော့ရတိုင်းရတိုင်းသောခန္ဓာတွေတည်ခြင်းဖြစ်တာနဲ့အဆုံးတန်ရတယ်ပဲဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့ဓမ္မပဒပါဠိတော်မှာလည်းဟောထားတာရှိတယ်မနုဇာနာပမတ္တဇာရိနောတဏဝတ္တတိမာလုဝါဝိယံသောပလဝတိဟူတာဟူတာဖလမိတ်ဆံဝဝဏ္ဏတမိဝန္တော်ဒီကဏ္ဍလေးရှိမိနေတဲ့သတ္တဝါအတွက်လူချင်းမမောနေဆိုတဲ့တဏဟာအဖာမှဖြစ်မေးတဲ့ဟုတ်တာပေါ့မိနေတဲ့ပုဂ္ဂိုလ်ကသဘာဝတရားခန္ဓာရဲ့သဘောတရားတွေကိုအမှန်တည်းသိမြင်နိုင်အောင်သူ့မှာကြိုးစားမှုရှိမှာမဟုတ်ဘူး။ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအမှန်တည်းမသိဘူးဆိုရင်တော့လူချင်းမမောတယ်ဆိုတဲ့တဏှာတွေကတော့ဖြစ်တော့မှာပဲလေ။မိနေရင်အဝိဇ္ဇာကနေတစ်ဆင့်တဏှာလောဘဆိုတာတွေဟာတဲ့မာနဝဝိယဟိုနွယ်ချုံပုံကြီးတစ်ခုလိုအကြီးကြီးဖြစ်လာလိမ့်မယ်ရှုပ်ထွေးလာလိမ့်မယ်တဲ့။မိနေတဲ့သတ္တဝါအတွက်အလိုဆန္ဒဆိုတဲ့တဏှာလောဘတွေဟာခြုံမှုကြီးတစ်ခုလိုကြီးကျယ်ရှုပ်ထွေးလာလိမ့်မယ်တဲ့ဟုတ်လားအဲ့ဒါလိုရှုပ်ထွေးလာရင်ဘာဖြစ်မလို့ဆိုတော့သောပလဝတိဟုတာဟုတာဖလမိတ်ဆံဝဝဏ္ဏတမိဝန္တော်တဲ့တိုးထဲမှာတစ်သီးလိုရင်တော့တခိုင်းကနေတခိုင်းတပင်ကနေတပင်ခုံကူးနေတဲ့မြောက်တစ်ကောင်လိုဒီဘဝကနေဟိုဘဝဟိုဘဝကနေဒီဘဝဘဝပေါင်းများစွာရပြီးတော့ဒီကနေဟိုဘဝကနေဒီအဖြစ်ပေါင်းများစွာဖြစ်ပြီးတော့ရတိုင်းရတိုင်းသောဘဝတွေမှာသိခြင်းဖြစ်လာရင်အဆုံးတရလိမ့်မယ်။ဟုတ်ရဲ့လား။အဲ့ဒီကာထာလေးလည်းကောင်းတယ်နော်။ဟုတ်ရဲ့လား။မိနေတဲ့ပုဂ္ဂိုလ်ဒီအလိုဆန္ဒဆိုတဲ့တဏှာလောဘတွေဟာချုပ်မုံကြီးတစ်ခုလိုရှုပ်ရွထွေထွေကြီးကြီးကျယ်ကျယ်ဖြစ်လာပြီးတော့
တတိလူတဲ့မြောက်တီတကိုင်းကနေတကိုင်းသဘင်ကနေသဘင်ကုနေတယ်လို့တဘောပြီးတဘောဘဝတွေအမျိုးမျိုးရပြီးတော့ຢາတိုင်းຢາတိုင်းတဘောတွေမှာပြေးကြရလိမ့်မယ်ဒါကြောင့်မေ့လျော့ခြင်းပြီးသိခြင်းရဲ့အကြောင်းခုနကာထာလေးကိုမျက်စိမပြတ်နဲ့တော့အပမာတော့အပတံပတံမမေ့ခြင်းကတော့နိဗ္ဗာန်ရဲ့အကြောင်းမသေးရရဲ့အကြောင်းပေါ့ပမာတော့မေ့စုတော့ပတံမေ့ခြင်းကတော့သိခြင်းရဲ့အကြောင်းဟောတတွဲတပါတာတည်းနဲ့တော့တတွဲရှိသွားပြီနော်ဆန့်ကျင်ဘက်ဖဲနော်မမေ့ရင်မသိဘူးမေ့ရင်သိမယ်ဟုတ်ရလားအေးတတွဲနောက်တတွဲနောက်တပါတာကဘုလို့တောင်စိတ်ဝင်စားတဲ့အကောင်းတယ်အပမာတော့အမတံပတံပမာတော့မေ့စုတော့ပတံဒီတိပြောပြီနော်အပမတ္ထနာမိယံတိရေပမတ္ထယထာပတံအပမတ္ထမမိမလျော်သောပုဂ္ဂိုလ်တို့သည်နမိယံတိမသိနိုင်ကြလေဟုရေပမတ္ထယထာပတံမိလျော်နေသောတတဝါတို့သည်သိသောသူတို့နှင့်တူကြကုန်၏ဒါကအဓိပ္ပာယ်တစ်မျိုးပြဒီအဓိပ္ပာယ်ချက်ဥစဉ်ကတောက်ပြုတ်တဲ့အဓိပ္ပာယ်ကိုပို့ချိုက်တယ်ဒီအစပြောလိုက်တဲ့အဓိပ္ပာယ်ကဘာလဲဆိုတော့မမိရင်မသိနိုင်ဘူးမိရင်တော့လူသိနဲ့တူတယ်လို့သူကထားပြောတာအဲ့ဒီအဓိပ္ပာယ်နဲ့အခုဦးဇင်းဆက်ပြောမယ့်အဓိပ္ပာယ်အဲ့ဒါကိုဦးဇင်းကပေါ်ကြိုက်တယ်အဓိပ္ပာယ်တွေကသူတို့တရားနည်းအရာစာပေနည်းအရာတခါတလေအဲ့လိုနှစ်မျိုးတော့အဓိပ္ပာယ်ကောက်ရတာတွေရှိတာဟုတ်ဟုတ်ရလားအေးအခုပြောမယ့်အဓိပ္ပာယ်ကိုဦးဇင်းကပေါ်ကြိုက်တယ်ဘာပြောလဲဆိုတော့ရေကျင်ပုဂ္ဂိုလ်တို့သည်ပမတ္တမေးလျော်၍နေကြကုန်၏တေထိုမေးလျော်၍နေသောတတ္တဝါတို့သည်ယထာပတံနေကြကုန်၎င်းသို့အပမတ္ထမမိမလျော်သောပုဂ္ဂိုလ်တို့သည်နမိယံတိမသိနိုင်ကြလေကုန်ဒီလေးပဲဒီကိုကိုကြိုက်တယ်ဒါကိုအရင်ရှင်းရှင်းလင်းလင်းပြအောင်ပြောမယ်နော်မိသောပုဂ္ဂိုလ်တွေသိကြသလိုမျိုးမမိတဲ့ပုဂ္ဂိုလ်တွေမသိနိုင်ဘူးတဲ့အဓိပ္ပာယ်ကဘာပြောရလဲဆိုတော့မမိတဲ့ပုဂ္ဂိုလ်တွေရဲ့သိခြင်းဟာအဲမိတဲ့ပုဂ္ဂိုလ်တွေရဲ့သိခြင်းဟာဆိုးွားတယ်ပေါ့နော်မိမိရောရောပေါ်ပေါ်ဆန်းဆန်းဘဝမှာနေသွားတဲ့ပုဂ္ဂိုလ်တွေရဲ့သိခြင်းဟာမကောင်းဘူးပေါ့ဆိုးွားတယ်ပေါ့အဲ့လိုမိတဲ့ပုဂ္ဂိုလ်ရဲ့အဆိုးအားတဲ့သိခြင်းမျိုးမမိတဲ့ပုဂ္ဂိုလ်ကအဲ့ဒီနီးအဲ့ဒီပုံစံမျိုးမသိနိုင်ဘူးတဲ့ဆိုလိုတာကမိတဲ့လူနဲ့မမိတဲ့လူသိခြင်းမတူနိုင်ဘူးလို့ပြောတာသဘောပေါက်ရလားမိတဲ့ပုဂ္ဂိုလ်ရဲ့သိခြင်းကတော့ဆိုးဆိုးဝါးဝါးဖြစ်လိမ့်တယ်မမိတဲ့ပုဂ္ဂိုလ်ရဲ့သိခြင်းကတော့ကောင်းကောင်းမွန်မွန်ဖြစ်လိမ့်တယ်ဆိုရမှာဆိုမိနေတဲ့ပုဂ္ဂိုလ်တွေကအကုသိုလ်တွေပြုမိမှပြောမိမှတွေးမိမှတွေအများကြီးရှိမှာပဲကုသိုလ်တရားတွေကိုလက်တော့ဆုံးရှုံးသွားတာတွေအများကြီးရှိမှာပဲအဲ့တော့သေဂာနီးမှာဩငါပြုမိမှားနေခြင်းပြုံးမိမှားနေခြင်းလူဘဝရောက်တော့ရောက်ခဲ့ငါအကုသိုလ်တွေအများကြီးပြုခဲ့ပြီတကောလို့နှလုံးမသားရမှုမဖြစ်ပေဘူးလားအဲ့ဒီနှလုံးမသားရမှုနဲ့သိရင်ကောင်းသောသိရင်ဖြစ်နိုင်မလားဖြစ်နိုင်ဒါမိတဲ့ပုဂ္ဂိုလ်ရဲ့သိခြင်းမကောင်းနိုင်ဘူးနော်နောက်ပြီးတော့မိတဲ့ပုဂ္ဂိုလ်ဟာကုသိုလ်ကောင်းမှုတွေကိုထိုက်တန်အောင်သူပြုခဲ့ရမှာမဟုတ်သူဘဝဟာမိလျော့နေတာနဲ့ဒီပြင်ဒီပြင်အရေးမကြီးတာတွေကိုပဲအရေးကြီးတယ်ထင်ပြီးတော့ကုန်ခဲ့တဲ့အချိန်တွေများမှာပေါ့ဟုတ်ရလားအဲ့လိုမျိုးဖြစ်တော့ဟောငါဒီလူဘဝနဲ့ထိုက်တန်တဲ့အလုပ်ညီမြစင်ကြတဲ့သာသနာနဲ့ထိုက်တန်တဲ့အလုပ်ငါဒီကောင်းတဲ့အလုပ်တွေကိုဘာမှမမြင်ရရမလုပ်ခဲ့ရပါလားငါဆုံးရှုံးခဲ့ပါလားငါအခွင့်အရေးကိုလက်လွတ်ခဲ့ရပါလားငါအဖို့နဲ့ကထိုက်တန်တဲ့တန်ဖိုးရှိတဲ့ဘဝကိုဘာမှဟုတ်တဲ့ကိစ္စတွေအတွက်ငါအသုံးချခဲ့ပါလားလို့နောင်တရနဲ့ပူပူလောင်လောင်သိရတဲ့တည်းအချုပ်ပြောရင်တော့မိတဲ့ပုဂ္ဂိုလ်ဟာပေးတဲ့ရင်မဟုတ်တာလုပ်ပြီးလို့ပူရတာရှိမယ်ဟုတ်တာလက်လွတ်ခဲ့လို့ပူရတာရှိမယ်အကုသိုလ်တွေလုပ်ခဲ့လို့ပူရတာရှိမယ်ကုသိုလ်တွေလက်လွတ်ခဲ့လို့ပူရတာရှိမယ်ဘယ်လိုအကြောင်းကြောင့်ပဲသူပူပူသူ့အတွက်တည်ခြင်းဟာမကောင်းနိုင်ဘူးဟုတ်ရလားဒါတနည်းပြောတာနော်နောက်တနည်းမိလျော့တဲ့ပုဂ္ဂိုလ်တွေတည်ခြင်းမကောင်းနိုင်တာတခုရှိသေးတယ်အဲ့ဒါကဘာလဲဆိုတော့မိနေလို့ရှိရင်ဘဝရဲ့ခန္ဓာရဲ့သဘောတဘာဝအမှန်ကိုမသိတဲ့အတွက်ကြောင့်ဆွေးနွေးမှုအင်မတန်ကြီးပဲပြည်သူတို့သဘောပေါက်ပဲရှင်းပါလေနော်မိနေတဲ့ပုဂ္ဂိုလ်ဒီဒီခန္ဓာရဲ့ဒီဘဝရဲ့ဒီလောကရဲ့အနှစ်မရှိတဲ့သဘောဆင်းရဲတဲ့သဘောမမြင်တဲ့သဘောအဲ့ဒီမကောင်းတဲ့ဒုက္ခသဘောတွေကိုသူကောင်းကောင်းမမသိမှာမဟုတ်မိနေတဲ့အတွက်ကြောင့်အမှန်တရားတွေကိုသူသိမှာမဟုတ်နော်အဲ့လိုအမှန်တရားကိုမသိရင်သူ့မှာဆွေးနွေးမှုအခြေကြီးရှိလိမ့်မယ်ဒီဘဝဒီခန္ဓာကိုတကယ့်အချင်းကအကြီးအကျယ်တန်ဖိုးတခြားတဲ့တကယ့်ကိုဓာကြီးကိုဆွဲလန်းထားလိုက်ပြီ။သဘောပေါက်ရဲ့လား။မိနေရင်ခန္ဓာရဲ့သဘောဘဝရဲ့သဘောကိုအမှန်တိုင်းမသိတဲ့အတွက်ကြောင့်ဆွဲလန်းမှုကြီးလိုက်ပြီ။ဆွဲလန်းမှုကြီးသောပုဂ္ဂိုလ်သည်သူဆွဲလန်းတော့ဆွဲလန်းထားသောအရာပျက်စီးတော့မဲ့အခါကာလမျိုးမှာသေချာဖို့စိုးရိမ်ပူဆွေးမှုဖြစ်ကုန်ဖြစ်မယ်။ဒါကဘုရားမမြင်နိုင်ဘူး။နောက်တစ်ခါကြီးမှကြီးများခုဒီကံမလို့ဦးဇင်းတို့ကုလို့နေနေနော်။ဆွဲလမ်းမှုရှိတယ်နော်အဲ့ဒီဆွဲလမ်းမှုမှာအပြစ်ရှိတယ်ဗျာ
ကိုယ်ကိုဆွဲလန်းတာမဖြစ်လည်းမင်းလည်းအဲ့ဒီဆွဲလန်းတဲ့ကိုယ့်ကိုယ်ကိုဒုက္ခပေးမှာဟုတ်ရဲ့လားဘာဖြစ်လို့ဆိုကိုယ်ဆွဲလန်းတဲ့အရာကြီးကပျက်စီးမဲ့အရာဖြစ်နေလို့ပဲအဲ့ဒါဒီနေ့ပျက်စီးတော့မှာဆိုတာမျိုးအချက်ပြလာပြီဆိုရင်ကိုယ်ပဲမနေနိုင်မထိုင်နိုင်ဖြစ်တော့မှာသိကြပါစို့ဒီကဓမ္မတို့ကင်ဆာလိုယောဂါမျိုးဟုတ်ရဲ့လားကုမရတဲ့ယောဂါလိုဟာမျိုးဖြစ်တယ်လို့ပြန်စိတ်ကူးလေးနဲ့ကြားကြည့်ပါလားစိတ်ကဘယ်လိုဖြစ်သွားမလို့တုံ့လုံသွားမယ်ဟောဆိုဒီခန္ဓာကြီးကိုကိုယ်ဆွဲလန်းထားတယ်မမောထားတယ်တွေ့တာထားတယ်ရှိရနော်အဲ့တော့တကယ်တမ်းကပျက်စီးလို့ဒုက္ခရောက်တာမဟုတ်ဘူးပျက်စီးမဲ့အရာကြီးကိုဆွလန့်တာလို့ဒုက္ခရောက်တာပျက်စီးလို့ဒုက္ခရောက်တာဆိုရင်တော့ကုသားတရားကြီးကမရှိဘူးဘာလို့ဆိုပျက်စီးမှလဲလေပျက်စီးလို့ဒုက္ခရောက်စတဲ့ဆိုရင်တော့ပျက်စီးကြမှာပဲဟုတ်ရဲ့လားအဲ့တော့ပျက်စီးလည်းပဲဒုက္ခမရောက်အောင်နေလို့ရတယ်အဲ့ဒါပါလဲဆိုတော့ပျက်စီးမဲ့အရာကိုဆွလန့်မှုနေအောင်ဆွလန့်မှုမရှိအောင်ကြိုးစားကြရမှာရသော်ဘုရားကအဲ့ဒါကိုသင်ကြားပေးတာပါပဲနော်ပျက်စီးတဲ့အရာကိုမဆွဲလန်းဘူးဆိုရင်အဲ့ဒါကြီးဘယ်လိုပဲပျက်စီးပျက်စီးအဲ့ဒီလူကဘယ်လိုမှဖြစ်မှာမဟုတ်သဘောပေါက်ရလားဒါကြောင့်ဆွဲလန်းခြင်းဒီကိုယ့်ကိုယ်ကိုဒုက္ခရောက်အောင်လုပ်ခြင်းတစ်မျိုးလို့နားလည်ရဒုက္ခမှာအကြီးအကျယ်ပဲဗျဟုတ်ရဲ့လားဒါကြောင့်မေ့နေတဲ့ကိုယ့်ကိုယ်ဒီအမှန်တရားကိုနားမလည်တဲ့အတွက်ကြောင့်ဆွဲလန်းမှုကြီးလိမ့်မယ်ဆွဲလန်းမှုကြီးရင်သူ့ရဲ့သိခြင်းဒီသိကြပေါ့ဆိုပါလိမ့်မယ်ဒါမေ့တဲ့ကိုယ့်ကိုယ်ရဲ့သိခြင်းဆိုတဲ့အကြောင်းလေးကိုဦးဇင်းပြောပြနေတာဟုတ်လားမေ့နေရင်အကုသိုလ်တွေလုပ်ခဲ့တာမှားလိမ့်ခြင်းလို့နောက်နောက်နဲ့ပူမယ်။ကုသိုလ်တွေလည်းလုပ်ခဲ့လိမ့်ခြင်းလို့နောက်နောက်နဲ့ပူမယ်။နောက်တစ်နည်းခန္ဓာကိုယ်ပေါ်မှာအမှန်တိုင်းမသိတဲ့အကြောင်းဆွေးလန်းခြင်းကြီးပြီးတော့ဆွရတော့မယ်ဆိုတော့ထိတ်ထိတ်ပြပြလက်လက်ကြောက်ကြောက်ရှိလိမ့်မယ်။ဒါကြောင့်မေ့တဲ့ပုဂ္ဂိုလ်အတွက်သိခြင်းဟာဘယ်လိုမှမကောင်းနိုင်ဘူး။အဲ့ဒါမြတ်စွာဘုရားကရေခြင်းပုဂ္ဂိုလ်တို့ဒီပမတ္တာမေ့လျော်၍နေကြကုန်၏တေထုမိလျော်၍နေကြသောတတဝါတို့သည်ယထာမတသေးကြကုန်သကဲ့သို့အပမတ္ထမမိလျော်သောတတဝါတို့သည်နမိယန္တိမသေးနိုင်ရလေကုန်မိတဲ့ပုဂ္ဂိုလ်ရဲ့သေခြင်းမျိုးမမိတဲ့ပုဂ္ဂိုလ်မသေးနိုင်ဘူးဆက်ကျင်ဘက်ပေါ့မိမမိတဲ့ပုဂ္ဂိုလ်ကြတော့ငါအကုသို့နေခဲ့တယ်အကုသို့ရှင်းခဲ့တယ်ဟုတ်ရလားကြီးကြီးကြီးအကုသို့တွေရှင်းခဲ့တယ်ဘာမှနောက်နောက်ရတယ်မရှိဘူးပေါ့ဟုတ်လားငါလုံးတဲ့လုံးထိုင်တဲ့လူတွေကိုလုတ်ခဲ့တယ်ကုသို့တွေလုတ်ခဲ့တယ်ပူရရသိမရှိဘူးပေါ့ဟုတ်လားနောက်ပြီးတော့အစင်းပြင်းပြင်းပြောရရင်တော့မမိတဲ့ပုဂ္ဂိုလ်ဟာခန္ဓာရဲ့ဖြစ်တိုင်းဖြစ်တိုင်းသောသဘာဝတရားတွေကိုသိမြင်နားလည်အောင်အထောက်ထားတဲ့ဝိပဿနာဉာဏ်ကြီးရင့်ကျက်နေမယ်ခန္ဓာရဲ့အကြောင်းသိမြင်နားလည်တဲ့ပညာတွေရင့်ကျက်နေမယ်နားလည်ထားတာတွေရှိမယ်ပေါ့ဟုတ်လားအဲ့ဒီတော့ဒီခန္ဓာရဲ့ပေါ်ဒီဘဝရဲ့ပေါ်မှာဆွေးလန်းမှုနည်းတဲ့အတွက်ကြောင့်ဆွံ့လို့ရတော့တဲ့အခါဘွက်ကွာရတော့အခါမှာသူ့မှာတက်တာမှုရှိလိမ့်မယ်ဟုတ်ရဲ့လားသိခြင်းတူနိုင်ပါမလားမတူနိုင်ဘူးမမေ့တဲ့ပုဂ္ဂိုလ်ရဲ့တည်ခြင်းဟာအေးချမ်းတဲ့ဆန့်ကျင်ဘက်ပါပဲမေ့တဲ့ပုဂ္ဂိုလ်ရဲ့တည်ခြင်းကတော့ပူလောင်လိမ့်မယ်ရှုပ်ထွေးလိမ့်မယ်ပြားရခတ်လိမ့်မယ်ဟုတ်ရဲ့လားဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့မမေ့ပဲရောမပေါ်မဆနေခြင်းဆိုတဲ့တတိတရားသည်ဘေးကင်းခြင်းရဲ့အကြောင်းဆိုတာမရှင်းဘူးလားရှင်းတယ်မေ့လျော့ဆိုတာနေခြင်းကတော့ဘေးဖြစ်ခြင်းရဲ့အကြောင်းပါတဲ့ဟုတ်ရဲ့လားဒါကြောင့်ဦးဇင်းတို့တရားဟောတာတနာကြီးနဲ့မိနစ်20တောင်ရှိသွားပြီနော်အဲ့ဒီတော့မေးသားပေါင်းသူတော်ကောင်းတို့တတိယအတွဲကဘာလဲတို့မေးလျော့ခြင်းနဲ့မမေးမလျော့ခြင်းဟုတ်ရဲ့လားမေးလျော့ခြင်းကိုဘေးလို့ရှုပြီးတော့မမေးမလျော့ခြင်းကိုဘေးကင်းရလို့ရှုမြင်ပြီးတော့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့အရိယာမဂ်ကြီး၈ပါးကိုပေါင်းများကြရမယ်အဲ့ဒါမြတ်စွာဘုရားရဲ့အဆုံးမပါလို့တတိယကာထာကပြောတာဟုတ်ရဲ့လားဒီကာထာကတော့အချုပ်ပေါ့နော်မမေးမလျော့ခြင်းဆိုတာပိဋကတ်သုံးပုံတော့အကျုံးဝင်တယ်လို့ပြောထားတာကိုဟုတ်ရဲ့လားဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့ဒီကနေ့ညဘေးကင်းအောင်နေတတ်ပါစေဟုတ်ရလားတရားကလေအဲ့တော့ဦးဇင်းတို့ဘယ်နှမျိုးပြောလိုက်တော့သုံးမျိုးပြောလိုက်တယ်နော်ပထမအတွဲကဘာလဲတော့ရင်းရင်းချင်းဘေးဟုတ်လားအဲ့ဒီရင်းရင်းချင်းဆိုတဲ့ကြောက်စရာကောင်းတဲ့ဘေးကလွတ်အောင်ကြိုးစားအထောက်အပံ့ကိုပြုရမယ်ဟုတ်ရလားဒုတိယဘေးကဘာလဲတော့ရင်းခုန်ရင်းဘေးရင်ခုန်ရင်ဘေးကလွတ်အောင်ညီညွတ်သောစိတ်ပြည့်ပြည့်သောစကားအေးချမ်းသောမြတ်တာတရားနဲ့မငြင်းမခုန်နေရမယ်။နောက်တတိယဘေးကပါတော့မေးလျော့ခြင်းဘေးဟုတ်ရလားမမေးမလျော့နေရမယ်ဟုတ်လားအတော်ဦးဇင်းတို့ပြင်းရင်ခြင်းဘေးကလွတ်မြောက်အောင်ကြိုးစားအထုတ်နိုင်ကြပါစေ။ရင်ခုန်ခြင်းဘေးကလွတ်မြောက်အောင်မြတ်တာတရားကြီးကြီးမားမားထားပြီးတော့ရင်ခုန်ခြင်းမပြုတ်ဘဲနေနိုင်ကြပါစေ။ဟုတ်ရလားမေးလျော့ခြင်းဆိုတဲ့ဘေးကလွတ်အောင်မမေးမလျော့မပေါ်မစားတတိယနေ့နေနိုင်ကြပါစေလို့ဆန္ဒပြုပြီးတော့
မြတ်တာပို့ပြီးဆုံးသက်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလာရကတုသဗ္ဗတိဝတံသဗ္ဗဗုဒ္ဓတုဝါဝိနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလာရကတုသဗ္ဗတိဝတံသဗ္ဗဓမ္မတုဝါဝိနတရာဒုက္ခိဘောတုတိဘဝတုသဗ္ဗမင်္ဂလာရကတုသဗ္ဗတိဝတံသဗ္ဗတံဃာတုဝါဝိနတရာဒုက္ခိဘောတုတိတေတုမဟာသင်္တယနာပိသဗ္ဗံသူတော်ဟောင်းတို့သာသာအလုံးသောတတ္တဝါအနန္တလူအားသာဝမင်္ဂလာလောကီလောကုတ္တရာကောင်းဆိုသည်။မင်္ဂလာဝါဝတိဘဝတို့ကောင်းစွာမသိဖြစ်တော်မူကြပါစေတည်းသာဝတိဝဒမိမိတို့ခန္ဓာကိုယ်မှာဆုံးဖြတ်နေကြသောတ္တမိမိတို့အိမ်မှာဆုံးဖြတ်နေကြသောတ္တမိမိတို့သာနာမိမိတို့ကဘာမှာဆုံးဖြတ်ဆောင်ဖြတ်နေကြသောနာမည်နာကောင်းနာပေါင်းတို့ကလည်းပဲရက္ခန္တုကောင်းစွာမသိဆောင်ရှောင်းတော်မူနိုင်ကြပါစေသတည်းသာဝဝရဏုဘဝေနကင်္ဃဝါလူသေးစုမကပွင့်တော်မူကြလေသုတ္တရဏဘာဘုရားရှင်ခေါ်တော်မြတ်တို့ရင်တကောတည်စွာအနုဘောတို့တို့ကြောင့်၎င်းသာဝရဝဏုဘဝေနမယ်လီရန်ကိုလီရန်နိဗ္ဗာန်ပရိယေယောသောသောဆေနသောတရားတော်မြတ်တို့ရဲ့တဝုတ္တိသောအနုဘောတို့တို့ကြောင့်၎င်းသမန္တနာနုဘဝေနမယ်လီမကတံလေးယောက်ပရတံလေးယောက်သောသောရှင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာသီလကိုသမာဓိကိုပြည်နာကိုလို့နဲ့ပြည့်စုံတော်မူကြတဲ့တဝုတ္တိသံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တဝုတ္တိသောအနုဘောတို့တို့ကြောင့်၎င်းတရားနေရောညပါပဲကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်နှပြချမ်းမာချမ်းသာခြင်းရှိတဲ့အခုံးသည်ဘဝတူကောင်းစွာမသွေဖြစ်တော်မူကြပါစေတည်း